ti chi mo ya yin shu ten don no ta la tan shin do tang bo ni nya zwa su zi ga ye yin shu krit do ta myaw bi jin jin long song pyao lwin bi ဒီဘုရားရှင်မြတ်တော်ဒီနေရာမှာရှိနေ Amen ကျွန်မကတော့ဒီနေ့ဒီမှာလည်းအောက်ကြိုက်သူတွေရောက်ချင်းစီကိုတွေ့မြင်တာတွေ့မြင်လိုက်တဲ့အခါမှာကျွန်မဘာကိုသွားတတိယလဲဆိုတော့ငငယ်တုန်းကပေါ့နော်ကျွန်မတကယ်ကို Praise and Worship Conference ကိုမှသွားပြီးတော့ဘုရားရဲ့မျက်မှောက်တော်ကိုခံစားရပြီးတော့အသက်တာပြောင်းလဲတဲ့အရာအချင်းကိုကျွန်မပြန်တတိယရတယ်တကယ်ကို Praise and Worship เนาะဘုရားကိုကိုကိုးကွယ်တတ်တဲ့လူတယောက်ဖြစ်လာဖို့ရန်အတွက်ဒီနေ့လို့အချိန်ခါမျိုးထဲမှာကျွန်မကိုဘုရားကစကားပြောခဲ့တာဖြစ်တယ်Amen. ဒါကြောင့်မလို့ကျွန်မပြောပြစေဒီနေ့ဒီနေရာကိုသင်ရောက်တယ်ဆိုရင်အမှုမဲ့အမဲ့မဲ့ရောက်လာတာမဟုတ်ဘူး။ဖခင်ကသင်ကိုစစ်မှန်တဲ့ကိုးကွယ်သူတယောက်ဖြစ်လာဖို့အတွက်ပို့ဆောင်ပေးတယ်ဆိုတာယုံကြည်စေခြင်းနဲ့ Amen. အဲ့တော့ဒီမှာခုနဆရာ David Kim နဲ့သူမှအားရှိသမျှနဲ့အားရပါရတယောက်ချင်းချင်းကိုချစ်တဲ့မေတ္တာနဲ့သူဝင်ငှခဲ့ပြီးဖြစ်တယ်။အခုကျွန်မကလည်းဆက်ပြီးတော့ဝင်ငှမှာဖြစ်တယ်။ဒီရာတွေအားလုံးကကျွန်မတို့အထဲထဲမှာဘာရှိနေသလဲဆိုတဲ့အရာကိုဟိုလာပြီးတော့လေကြွားတာလည်းမဟုတ်ဘူးကိုတိတဲ့ຢာကိုလာပြီးတော့ဒီမှာရှေ့သူတွေကိုပညာပြတာလည်းမဟုတ်ဘူးအဓိကအကြောင်းရင်းကအဲ့ဒီဖယားကိုမြင်သွားစေဖွယ်အတွက်ဖြစ်တယ်အဲ့ဒီဖယားကိုချစ်သွားစေဖွယ်အတွက်ဖြစ်ပြီးတော့အဲ့ဒီဖယားနဲ့အကျွမ်းဝင်ခြင်းနဲ့သူတယောက်ဖြစ်လာဖွယ်အတွက်ဖြစ်တယ်အာမင်အဲ့တော့တချို့သောသူတွေကပြောပါလိမ့်မယ်ဒါဆိုရင်ဘာဖြစ်လို့များနော် registration fees တွေကိုအောက်ခံနေမလဲကျွန်မပြောပြစီကျွန်မတို့ဒီ registration fees ကောက်ခံနေဆိုတာထမင်းကြီးတောင်မရှိပါဘူး hello ကုန်စည်နှုန်းကိုသဘောပေါက်တဲ့မိခင်ကြီးတွေဆိုကောင်းကောင်းနားလည်မှာပါဖခင်ကြီးတွေဆိုအာမင်အဲ့တော့ကျမတို့လှုပ်ဆောင်ရတဲ့ရည်ရွယ်ချက်ကဘာကြောင့်လဲဆိုတော့ဒီမှာရှေ့သူတယောက်ချင်းဆံကိုကိုးကွယ်တဲ့သူတယောက်ရဲ့နှလုံးသားရှိစေချင်လို့ဖြစ်တယ် Come on ဘာဖြစ်လို့လဲဆိုတော့ဓမ္မရာဆိုရင်ဒုတိယစာဆောင်ထဲမှာအခန်းကြီး24ကနေပြီးတော့စပြီးတော့ဖတ်ကြည့်လိုက်လို့ရှင်ဘု து အကြောင်းကိုတွေ့ရလဲဆိုတော့ဒါဝိဒ်အကြောင်းကိုတွေ့ရတယ်ဆိုတော့အဲ့အဖိုးခပေးရဆိုတဲ့အရာနဲ့ပတ်သက်ပြီးတော့ပြောချင်လွန်းလို့ပါဆိုတော့ဒါဝိဒ်ကလေဖျားကိုမိရှွာရစ်ကိုပူဇော်ဖွင့်တဲ့ပြင်ဆင်တဲ့အခါမှာတဲ့သူသွားပြီးတော့မိရှွာရစ်ကိုပြင်ဆင်ခြင်းနဲ့နေရာတနေရာရှိတယ်အဲ့ဒါကအာယောနရဲ့ကောက်နယ်ဒလင်းဖြစ်တယ်အဲ့ဒီအာယောနရဲ့ကောက်နယ်ဒလင်းမှာဖျားကိုမိရှွာရစ်ပူဇော်ဖွင့်တဲ့သူပြင်ဆင်ခြင်းတဲ့အခါမှာသွားပြီးတော့သူကအဲ့ဒီလေကိုတောင်းဝေတယ်ကောက်နယ်ဒလင်းကိုတောင်းဝေတဲ့အခါမှာအာယောနကဘာပြန်ပြောလဲဆိုတော့ရရရှင်ပြင်းကိုရောဒီမှာထင်းလဲရှိတယ်မြေကြီးလဲရှိတယ်ကိုရောကြိုက်တဲ့အရာကိုသုံးပါအလကားပေးတယ်ဆိုရယ်ပုံစံနဲ့ပြောတဲ့အခါမှာဒါဝိဒ်ကဘာပြန်ပြောလဲတလားကျမ်းစာထဲမှာဘာပြောလဲဆိုကျွန်မအရင်နှလုံးကျွန်မနှလုံးကိုခုံစေအနောက်ကလိုက်ပြောပါအောင်ကိုငွေမကုန်ပဲကိုငွေမကုန်ကျဲကျဲလေးကိုငွေမကုန်ပဲကိုငွေမကုန်ငါဤဖျားသခင်ထာဝရဖျားအားမိရှို့ရာရစ်ကိုငါမပူဇော်လို့ပြက်ပြက်ပဲအဲ့ဒါကိုးကွယ်တဲ့သူတယောက်နှလုံးသားဖြစ်တယ်ဟာလေလုယာဒီနေ့ဘုရားကိုကိုးကွယ်တဲ့ဘုရားကိုချစ်တဲ့ဘုရားရဲ့ကိုးကွယ်ဘုရားနဲ့ချစ်ကြွဝင်ခြင်းကိုနှစ်သက်တဲ့သူတွေအားလုံးကလေအထဲထဲမှာအဖိုးခပေးခြင်းနဲ့နှလုံးသားကိုရှိတယ်အခွင့်အရေးသမားမဟုတ်ဘူးကိုးကွယ်တဲ့သူကအခွင့်အရေးသမားမဟုတ်ဘူးအချောင်သမားမဟုတ်ဘူးဟာလေလုယာဒါကြောင့်မလို့အဲ့ဒီကိုးကွယ်တဲ့သူတယောက်ရဲ့နှလုံးသားကိုကျမတို့ဒီမှာအသင်းတော်ထဲမှာလက်တွေ့ကျင့်သုံးခြင်းဖြစ်တယ်မှန်ပါတယ်မှန်ပါတယ်နော်ကျမတို့အနေနဲ့ဒီမှာတောက်ခရရတဲ့အရာတွေအားလုံးကသင်ရဲ့ဝိညာဉ်အကျိုးလုံးငါသာဖြစ်တယ်။ကျမတို့တကယ်မှန်တိုင်းပြောတာပါ။ဘယ်စပွန်ဆာကမှကျမတို့ရှာပြီးတော့လုပ်တာမဟုတ်ဘူး။ဒီနေ့ဖယားခင်ကစပွန်ဆာဖြစ်တယ်ဆိုတော့ကျမတို့နားလဲတယ်။ယုံကြည်ခြင်းခြေလှမ်းလှမ်းတယ်။ဒီနေ့ကဘတ်တော်ကိုစိတ်လို့ရှာရလား။အချိန်နည်းနည်းလေးကြံသေးတယ်။ဒီနေ့မှကျမအချိန်တစ်ချိန်ပဲယူမှာဖြစ်တယ်။ပြီးရနဲ့ကျမအရန်ချစ်ရတယ်လေးစားရတယ်ဆရာဒေးဗစ်ခင်ကိုဆက်ပေးမှာဖြစ်တယ်တနေ့ကော။အာမင်။အဲ့တော့ပြင်ဆင်ထားစေခြင်းနဲ့ကျမတို့ဒီမှာနော်အတတ်တာလုံးမှပင်ပင်ပန်းပန်းနဲ့ဘုရားခင်တွင်တင်ပြီးတော့ကျမတို့တတ်တာတွေမှာပြုတ်ပြင်ပြီးတော့ဆုံးမပြီးတော့ကျမတို့တတ်တာကိုပြုတ်ပြင်ပြီးတဲ့အရာတစ်ခုချင်းစံကိုပြန်လဲပြောပြတာဖြစ်တယ်။ဒါကြောင့်မလို့เนาะကိုကအလောက်တိအချိန်ကုန်စရာမလိုဘဲနဲ့ရနိုင်တဲ့အချိန်မှာယူထားပါ။အာမင်။ပြန်ပြီးတော့လက်တွေကျင့်သုံးမှာအမှားနေတဲ့ယုံကြည်သူတယောက်ဖြစ်လာမှာဖြစ်တယ်။ဟာလေလုယာ။အဲ့တော့နှုတ်ကပတ်တော်ကိုသွားကျင်နေ။အဲ့တော့နှုတ်ကပတ်တော်ကိုဖတ်ဖို့ရန်အတွက်ဓာရိတ်ကျမ်းခန်းကြီး14ငယ်6ကနေ9ကိုဖတ်စေခြင်းနဲ့ဒါရေကျန်ခန်းကြီး14အခန်းငယ်6ကနေ9အထိဖြစ်တယ်။တွေ့မယ်ဆိုသူကဖယောင်း1 2 3မြေကြီးပေါ်မှာနေတော့သူဒီဟူသောအသီးသီးဘာသာစကားကိုပြောသောလူအမျိုးနွယ်ခတ်သိန်းတို့အားသာဝရဧဝံဂေလိတရားကိုဟောရသောကောင်းကင်တမန်တစ်ပါးကဖယောင်းသခင်ကိုကြောက်ရွံ့၍ချီးမွမ်းကြလော
တရားစီရင်တော်မူသောအချိန်ရောက်လာပြီ။ကောင်းကင်မြေကြီးသမုတ်တရားနှင့်ဆန်းရွေတွင်တို့ကိုဖန်ဆင်းတော်မူသောအရှင်ကိုကိုးကွယ်ကြလော့ဟုကြီးသောအသံနှင့်ပြောဆို၍ကောင်းကင်အလယ်၌ပြန်ဝဲလျက်ရှိသည်ကိုငါမြင်၏။ဆိုတော့ဒီအရာကိုကျွန်မမပြောခင်နည်းနည်းလေးကျွန်မအားလုံးကိုနားလေးစစ်ခြင်းတဲ့အရာတစ်ခုကကိုးကွယ်ခြင်းဆိုတာအရာခတ်သိမ်းရဲ့အထက်မှာရှိတယ်။ပြန်ပြောမယ်ကိုးကွယ်ခြင်းဆိုတာဘာလို့အရာခတ်သိမ်းရဲ့အထက်မှာရှိတယ်လို့ပြောရင်ဒီနေ့အရာခတ်သိမ်းရဲ့အထက်မှာဘာလို့ရှိတာလဲဆိုတော့ဘုရားသခင်ရှိတယ်ဘုရားသခင်တဲ့ကြီးမြတ်တဲ့သူရှိပါသလားမရှိဘူးဒါဆိုရင်ဘုရားသခင်တဲ့ကြီးမြတ်တဲ့သူမရှိတဲ့အတွက်ကြောင့်မလို့ကိုးကွယ်လို့ရတာလဲဘုရားသခင်တပါးတည်းဖြစ်တဲ့အတွက်ကြောင့်မလို့ဒီနေ့ကိုးကွယ်ခြင်းနဲ့ကြီးမြတ်တဲ့အရာဘာမှမရှိဘူးနားလည်နော်ဒါကြောင့်မလို့မာနက်ကယေရှုစီလာတဲ့အခါမှာယေရှုဟာရက်40တောထဲမှာအစာရှောင်တဲ့အခါမှာယေရှုစီလာတဲ့အခါမှာအရေးကြီးဆုံးသောနောက်ဆုံးသောမိန့်ခွန်းတစ်ခုကိုသူပြောသွားတယ်အဲ့ဒါလေးကဘာလဲဆိုတော့ယေရှုကိုဘာပြောလဲမင်းငါကိုကိုးကွယ်လို့ရှင်ပြည့်ဝလို့ရှင်အခုဒီမှာရှိတဲ့အရာခတ်တယ်ဘာဖြစ်လဲငါပေးမယ်ဆိုတော့အစအစမှာတော့သူပြောခဲ့တယ်ဟာမဟုတ်ကိုကြောက်ဖြစ်အောင်လုပ်ပါလားအပေါ်ကနေခုံချပါလားဘလို့ပဲပြောခဲ့ပြောခဲ့သူရဲ့နောက်ဆုံးကကြတော့တကယ့်အရေးကြီးတဲ့အနှစ်ကိုသူဖမ်းတော့မယ်ဆိုတဲ့အချိန်မှာသူပြောလိုက်တဲ့စကားကကိုးကွယ်ခြင်းနဲ့ဆိုင်တဲ့အနှစ်ချုပ်ကိုသူပြောသွားတာဖြစ်တယ်ဆိုလိုတဲ့သဘောကမာနက်ကအခုနဆရာလေးပြောခဲ့ပြီးကိုးကွယ်ခြင်းကိုခံကျင်တဲ့သူတယောက်ဖြစ်တယ်ဒါပေမဲ့ကိုးကွယ်ခြင်းကိုထိုက်တန်တဲ့သူကလည်းဖရားတပါးတည်းပဲဖြစ်တယ်ဟာလေလုယာအဲ့ဒီဖုရားကကိုးကွယ်ခြင်းကိုထိုက်တန်တဲ့အတွက်ကြောင့်မလို့ငါတို့အချင်းတွေကောင်းကောင်းမကောင်းကောင်းအစဉ်ပြေပြေမပြေပြေငါတို့ဝမ်းနေရခြင်းပဲဖြစ်ဖြစ်ညီတွားရခြင်းပဲဖြစ်ဖြစ်အဲ့ဒီဖုရားကိုအမြဲတမ်းချီးမွမ်းနေဖို့ကိုးကွယ်နေဖို့ ਨੇ ဖုရားခင်အလိုရှိရဲ့အဲ့တော့အဲ့ချီးမွမ်းခြင်းကိုးကွယ်ခြင်းကဒီလောကမှာပဲပြီးသွားမှာမဟုတ်ဘူးနော်ထာဝရကာလအထိပါသွားမှာဖြစ်လိုက်ပြောပါအောင်ထာဝရကာလဒါကြောင့်မလို့အခုနထာဝရအင်းဝင်ကလေးတရားကိုဟောရတဲ့ကောင်းဝင်တမန်ကဘာလာပြောလဲဆိုတော့မြေကြီးပေါ်မှာရှိတဲ့သူတွေတဲ့ကျမနောက်ကလိုက်ပြောပါအောင်ဖရာသခင်ကိုကြောက်ရွံ့၍ချီးမွမ်းကြလော့ကဲအဲ့ခုနှစ်ရဲ့အဆုံးမှာကျမနောက်ကလိုက်ပြောပါအောင်ဖန်ဆင်းတော်မူသောအရှင်ကိုကိုးကွယ်ကြလော့အဲ့ဒီနေ့ဖရာကဘာပြောလဲဆိုဒီကိုးကွယ်ခြင်းဆိုတဲ့အရာကသာဝရဧဝံဂေလိတရားတစ်ခုလည်းဖြစ်တယ်တဲ့ဒီလိုပြောလို့ဟာဆမစုဇန်းနာမြန်နောက်ထပ်ဧဝံဂေလိတရားအစ်တကိုထွင်ပြီးပြောတာလားမဟုတ်ဘူးစံစာထဲမှာပါလားဒီစံစာထဲမှာပါလားဖြစ်တယ်ဆိုလေတဲ့ဘကဟုတ်တယ်ငါတို့မြေကြီးပေါ်မှာကြတော့အေဝံဂေလိတရားရှိသလားရှိတယ်အခုနဆရာဒေးဗစ်ကင်းပြောထားတယ်အဲ့ဒီအေဝံဂေလိတရားဆိုတာဘယ်သူကိုယဉ်ညွတ်တာလဲယေရှုခရစ်တော်ကိုယဉ်ညွတ်တာဖြစ်တယ်ယေရှုခရစ်တော်ရဲ့ဘာလို့ဆောင်ပေးခဲ့ရလဲပြောကြည့်ပါဦးဟုတ်တယ်လူစားရိခန်နဲ့အသေးခန်နဲ့ရှင်ပြန်ထမြောက်တယ်အဲ့တော့ကိုအေဝံဂေလိတရားလို့ခေါ်တယ်နားလည်လားမသိဘူးဒါပေမဲ့အခုဒီမှာပြောချင်တဲ့အရာကသာဝရဧဝံဂေလိဆိုတဲ့အရာကငါတို့တွေသာဝရဆိုတဲ့အတိုင်းပဲเนาะကျွန်တော်တို့နောင်ကာလမှမဟုတ်ဘဲနဲ့အခုကာလကနေစပြီးတော့နောင်ကာလတိုင်အောင်အမြဲတမ်းမပြောင်းမလဲတည်ရှိနေတဲ့အလုပ်တစ်ခုကပါလဲဆိုတော့ချီးမွမ်းခြင်းကိုးကွယ်ခြင်းဖြစ်တယ်။အဲ့တော့တချို့သောသူတွေကချီးမွမ်းခြင်းကိုးကွယ်ခြင်းဆိုတာကအာဒါကဒီ20ရာစုနောက်ပိုင်းကျမှနိုင်ငံသားကနေပြီးတော့ copy လုပ်တဲ့အရာလို့ထင်ကြတယ်။အထူးဖြင့် scientific king ကလည်းဟင်းဆောင်ကလာတာဆိုရင်ကျင်းတယ်သူဟေးဆောင်ကနေ copy ကူးပြီးလာတယ်လို့ထင်စရာအကြောင်းရှိတယ်။စူဇန်းနာမင်းကလည်းစင်ကာပူနိုင်ငံမှာနော်သူကပါဝင်ခဲ့တယ်ဆိုတော့ဒါစူဇန်းနာမင်းကလည်းစင်ကာပူနိုင်ငံကနော်ဓလေ့ထုံးတွင်းဇင်လာတယ်ကိုမြန်မာနိုင်ငံမှာလာပြတယ်လို့ထင်စရာအကြောင်းရှိတယ်။ကျွန်မပြောပြမယ်။ကျန်းစာထဲမှာချီးမွမ်းခြင်းကိုးကွယ်ခြင်းဆိုတာသင်မမွေးခင်ကတည်းကရှိတာ။အာမင်။ဒီကဘာမတီမရှိမိကတည်းကအဲ့ချီးမွမ်းခြင်းကိုးကွယ်ခြင်းဆိုတာရှိနေတာ။ဒါကြောင့်မလို့ချီးမွမ်းခြင်းကိုးကွယ်ခြင်းရဲ့နာမည်ကသာဝရဧဝံဂေလိတရားတယ်။ Come on ။ဒါကြောင့်မလို့ချီးမွမ်းခြင်းကိုးကွယ်ခြင်းကအရင်အရေးကြီးတဲ့အတွက်ကြောင့်မလို့ဒီမှာရှိတဲ့ယုံကြည်သူများသင်ဘယ်အသင်းတော်ကပဲလာလာအဲ့ဒီဘုရားဟာသင်ရဲ့ချီးမွမ်းခြင်းကိုခံထိုက်တဲ့ဘုရားဆိုတာကိုမမေ့ပါနဲ့။ဒီလိုပြောလိုက်တဲ့တချို့သောသူတွေကဟာဒါဆိုကောင်းဝင်နိုင်ငံတော်ရောက်လို့ရှိရင်တစ်ချိန်လုံးဘုရားရဲ့အရှင်မှာအဲ့ဒီတိုင်းပဲတချင်းနေဆိုချီးမွမ်းဒါကြီးပဲလုပ်အောင်မလားဒါဆိုရင်တော့မတော်ချင်တော့လို့ပြောတဲ့သူတွေကရှိပြန်တယ်အဲ့တည်းများတဲ့ຢာတွေရှိပါတယ်ဟာလေလုယာဆက်ပြီးတော့ကျမ်းစာကိုဖတ်ကြည့်လိုက်ထိုသခင်နဲ့တူစိုးစံခြင်းထာဝရကာလမှာအုတ်ချုပ်ခြင်းဆိုတဲ့အခန်းကဏ္ဍတွေအများကြီးရှိတယ်ယဉ်ခုန်စရာကြီးဟာလေလုယာဆိုတော့တခုတည်းမဟုတ်ဘူးကျမ်းစာကိုဖတ်လို့ရှိရင်အများကြီးရှိပါတယ်သို့တော့ထာဝရဧဝံဂေလိတရားဖြစ်တဲ့ချီးမွမ်းခြင်းကိုးကွယ်ခြင်းကတော့ကောင်းကင်နိုင်ငံတော်မှာဆက်ပြီးတော့ပါနေမယ့်အရာဖြစ်တဲ့ဥပမာတစ်ခုပြောပြမယ်ကောင်းကင်နိုင်ငံတော်ရောက်ရင်လှုပ်လို့မရတဲ့အရာတစ်ခုရှိတယ်ဧဝံဂေလိတရားဟောလို့ရတယ်လားမရတော့ဘူးမြေကြီးပေါ်မှာပဲဟောလို့ရတာကောင်းငင်နိုင်ငံတော်ရရင်အားလုံးကဘယ်သူတွေလဲယုံကြည်သူတွေအဲ့တော့ကောင်းငင်နိုင်ငံတော်မှာလှုပ်လို့မရတဲ့ခုဧဝံဂေလိတရားဟောခြင်းအခုတည်းကလှုပ်ထားကောင်းငင်နိုင်ငံတော်ရောက်မှလှုပ်ချင်ရသေးလားမရတော့ဘူးအမေအဲ့တော့ချီးမွမ်းခြင်းကိုးကွယ်ခြင်းကတော့ကောင်းငင်နိုင်ငံတော်ရောက်ရင်လည်းလှုပ်ရမယ်မြေကြီးပေါ်မှာလည်း
လောက်ရမှာဖြစ်တယ်တချို့တွေကလည်းစကားသက်နိုင်ကျင်တဲ့သူတွေကရှိတယ်စကားကတက်ကတက်လေးဒါဆိုရင်ကောင်းဝင်နိုင်ငံတော်မှာလောက်ရမယ်အတူတူအခုတည်းကမလုပ်ရင်ရောပြဿနာရှိလားစံစာတစ်ချက်ကိုဖတ်စေခြင်းနဲ့အာမင်โอเคအဲ့တော့ဒီမှာစာလန်23ကျွန်မနောက်ကနေလိုက်ပြောပါအောင်ကိုရောင်မူကာဣဒရီလအမျိုးသားတို့ချီးမွမ်းရ၌ကျင်းဝတ်လျက်တန်ရှင်းခြင်းရှိတော်မူ၏ပြန်ပြောပါအောင်ကိုရောင်မူကာဣဒရီလအမျိုးသားတို့ချီးမွမ်းရ၌ကျင်းဝတ်လျက်တန်ရှင်းခြင်းရှိတော်မူ၏Solar the boga English is saying God inhabits the praise of his people. ဖယားခင်ဟာတဲ့သူ့ရဲ့သားသမီးတွေချီးမွမ်းတဲ့နေရာမှာတဲ့လာပြီးတော့နေထိုင်တယ်မြန်မာလူကကျင်းဝတ်တယ်လို့ပြောပေမဲ့အင်္ဂလိပ်လူကလာရောက်ပြီးတော့ဟိုကောင်းကင်ဘောကနေမြေကြီးပေါ်မှာလာနေထိုင်တယ်လို့ပြောနေတာ Come on ဖယားရဲ့ပလင်တော်ကိုကောင်းကင်ဘောကနေမြေကြီးပေါ်မှာလာပြီးတော့ तू ကငါတို့ချီးမွမ်းခြင်းအလယ်မှာနေထိုင်တယ်လို့ပြောနေတာဒါဆိုရင်တခါတည်းကျွန်တော်တို့တည်ထားရတာကဘာလဲဆိုတော့အော်ငါတို့ဘုရားကိုနော်လူနှစ်ဦးသုံးဦးသဘောတူပြီးတော့ဆုတောင်းတဲ့အချိန်ကြောင့်မှဘုရားခင်ကရှိရလို့ထင်တာဒီနေ့ဒီမှာနောက်ထပ်ကြမ်းကြက်တစ်ခုကပြောနေတယ်ဘာလဲငါတို့အတူတကွဘုရားကိုဆုယုံပြီးတော့ချီးမွမ်းတဲ့အခါမှာဘသူကလာနေထိုင်တာလဲဒါဆိုစဉ်းစားကြည့်တင်းရဲ့အတ္တတာထဲမှာနေ့ရဲ့အစဉ်တိုင်းဘုရားကိုချီးမွမ်းနေဆိုရင်တင်းကဘုရားသခင်နဲ့တအိမ်ထဲမှာရှိညာနေတူတူပဲအာမင်အဲ့ဒီဖခင်ရဲ့ရှိခြင်းကထင်ရှားလာမှာဒါဆိုတင့်ရဲ့မိသားစုထဲမှာတင့်ရဲ့အသင်းတော်ထဲမှာဟာလေလုယစဉ်းစားကြည့်လိုက်ပါကိုယ့်ရဲ့အသင်းတော်ကချီးမွမ်းတဲ့အသင်းတော်ဖြစ်ပြီဆိုရင်ဂျင်းတည်တယ်တင့်ရဲ့အသင်းတော်ဟာဖခင်သခင်ရဲ့နိုးထမှုတွေဖခင်သခင်ရဲ့လှုပ်ဆောင်ချက်တွေကောင်းကင်နိုင်ငံတော်နဲ့ဆိုင်တဲ့အရာခက်သိမ်းကိုမြင်ရမှာဖြစ်တယ်အာမင်ဒါဆိုရှုရပြမဟာချီးမွမ်းခြင်းကိုဘာဖြစ်လို့အလောက်ကြီးအရေးဆိုင်ပြီးပြောနေရလဲဖခင်သခင်ပြောထားလို့ပါကျမတို့ကဒီတိုင်းလိုက်ပြီးတော့ twin ပြီးတော့လှုပ်ဆောင်တာမဟုတ်ဘူး။ဒါကြောင့်ဒီနေ့စံစာကိုလေ့လာပြီးတော့မှကျမတို့ရဲ့အတ္တတာထဲမှာဘာကြောင့်ချီးမွမ်းခြင်းတွေကိုးကွယ်ခြင်းတွေကအရေးကြီးတယ်လဲဆိုတဲ့အရာကိုတခါတည်းအမှတ်ယူစေခြင်းနဲ့။အဲ့တော့ဒီမှာလာပြီးတော့နားထောင်တဲ့အခါမှာနားထောင်ခေါင်းနဲ့အစ်စ်မဲကျမမဖြစ်စေခြင်းမို့တခါတည်းရေးမှတ်သွားစေခြင်းနဲ့အဆင်ပြေပါသလား။နားထောင်ပြီးတော့ကိုယ့်ရဲ့အသင်းတော်မှာပြန်လဲပြီးတော့သင်ကြားပေးနိုင်တဲ့အဆင့်ထိတက်နိုင်အောင်အော်ဟုတ်တယ်ဟုတ်တယ်နော်ဆရာဒေးဗစ်ခင်းနဲ့ဆရာမဆူဇန်နာမင်းတို့ပြောတော့ကချီးမွမ်းခြင်းကိုးကွယ်ခြင်းဆိုတာတကယ့်ကိုငါတို့သဘောပေါက်ခဲ့တယ်ဒါပေမဲ့ပြန်ပြောပါလို့ပြောတဲ့အချိန်ကျတော့ဘာမှမသိတော့သိတော့သိတယ်တနည်းအားဖြင့်ကိုယ့်ရဲ့အတ္တတာထဲမှာလက်တွေ့သူတစ်ပါးကိုပြန်လဲသင်ကြားနိုင်တဲ့အစင်တီမရောက်ဘူးဆိုရင်အလကားပဲနောက်ကဘတော့ဘာဆရာမရင့်ကျက်တဲ့အစင်ကိုဘုရားခင်ကဖြစ်စေခြင်းနဲ့အာမင်အဲ့တော့ဒီနေ့ဒီမှာတရားသူကြီးမှတ်စာအခန်းကြီး1အခန်းငယ်1ကနေနှစ်မှာလဲဘာဆက်ပြောလဲဆိုလို့ရှင်အလုံးကျမကိုတစ်ချက်လောက်ကြည့်အောင်ကျမမဖတ်တော့အရင်အောင်ပြန်ဖတ်နော်အဆင်ပြေပါသလားပြေတယ်နော်အဲ့တော့တရားသူကြီးမှတ်စာမှာလဲဘာပြောဆိုချီးမွမ်းခြင်းကဘလောက်အရေးကြီးတယ်လဲဆိုရင်စစ်သွားတိုက်တဲ့အခါမှာတဲ့ယောရှုမင်းကြီးတေပြီးတဲ့နောက်ပိုင်းမှာနော်အဲ့ဒီဣသရေလလူမျိုးတွေကစစ်သွားတိုက်တဲ့အခါမှာဘယ်အမျိုးတွေကိုရှေ့တန်းမှာတင်ပြီးတော့တိုက်ရမလဲလို့ဘုရားသခင်ကိုမေးတဲ့အခါမှာဘုရားသခင်ကယူဒကိုရှေ့တန်းမှာထားပြီးတိုက်ပါတဲ့ယူဒရဲ့အတိတ်ဘယ်ကကပောက်ကျန်ခန်းကြီး49မှာဘာပြောထားလဲဆိုရင်ယူဒရဲ့အတိတ်ဘယ်ကချီးမွမ်းခြင်းဖြစ်တယ်လိုက်ပြောပါဦးချီးမွမ်းခြင်းပြန်ပြောပါဦးဆိုယူဒာရဲ့အိဗေကချီးမွမ်းခြင်းဖြစ်တဲ့အတွက်ကြောင့်မလို့ငါတို့တွေရဲ့အတ္တထဲမှာချီးမွမ်းခြင်းကပထမနေရာမှာရှိရမှာဖြစ်တယ်။ဖယားခင်ကိုချီးမွမ်းခြင်းဖယားခင်ကိုကိုးကွယ်ခြင်းငါတို့အတ္တထဲမှာပထမနေရာမှာရှိပဲနဲ့ကျန်တဲ့လောကနဲ့ဆိုင်တဲ့အရာတွေကပထမမှာရှိရဆိုရင်ငါတို့စစ်တိုက်တဲ့အခါမှာပျို့လဲဖို့ပဲရှိရကိုယ့်ရဲ့ခွန်အားကိုတုံးလို့မရဘူး။ဘာဖြစ်လို့လဲဆိုတော့ချီးမွမ်းလိုက်တဲ့အခါမှာဘယ်သူကကြွလာတာလဲ။ဖယားကကြွလာလား။တော့ငါတို့အတ္တတွေမှာလည်းပြန်ကြည့်လိုက်လို့ရှိရင်အခုနဣတရေလလူမျိုးတွေလိုပဲစစ်ပွဲတွေရှိတယ်ဘဝထဲမှာတိုက်ပွဲတွေရှိတယ်ကြုံရတဲ့အခက်အခဲပြဿနာတွေရှိပါသလားရှိတယ်ဒါဆိုရင်အဲ့ဒီပြဿနာတွေအဲ့ဒီအခက်အခဲတွေအဲ့ဒီရင်ဆိုင်ရတဲ့စိန်ခေါ်မှုတွေကိုငါတို့ကြော်လွန်နိုင်ဖို့နဲ့အောင်မြင်နိုင်ဖို့ရဲ့အတွက်ငါတို့ရဲ့ခွန်အားနဲ့မရတော့ဘသူ့ကိုပထမနေရာမှာထားမှာလဲဒါဆိုဖယားကိုချီးမွမ်းလိုက်တယ်ဆိုဖယားခင်ကငါတို့အလင်မှာကျင်းဝပြီးတော့ငါတို့အတ္တထဲမှာရှိရပြဿနာအားလုံးတိုက်ပွဲအားလုံးကိုသူကိုယ်တိုင်တိုက်ပေးမှာဖြစ်တယ်။ဒါဆိုဘာလို့ငါတို့ကချီးမွမ်းနေဖို့ရန်အတွက်ဝန်လေးနေမလဲ။အာမင်။အဲ့တော့ကျမ်းစာတစ်ချက်တည်းမှာထပ်ပြီးတော့ကြည့်တဲ့အခါမှာယောရှုမက်ဆာအခန်းကြီး6အခန်းငယ်20ကနေ21အထိဖြစ်တယ်။သူတို့တွေဟာသွားပြီးတော့တိုက်ခတ်ဖို့နဲ့ပြင်ဆင်တယ်။ဘယ်မြို့ကိုသွားပြီးတော့တိုက်မှာလဲဆိုတော့ယေရီခေါမြို့ဘယ်မြို့ကိုလဲဟဲ့။အဲ့ဒီယေရီခေါမြို့အဖြစ်အပျက်ကိုကျမတို့ငယ်ငယ်တည်းကသိပြီးပြီလား။တည်တယ်ယေရီခေါမြို့ရဲ့အဖြစ်အပျက်ကဘာလဲဆိုတော့ငါတို့အဲ့ဒီနော်ဣသရေလလူမျိုးတွေကနော်ယေရီခေါမြို့မှာရှိတဲ့နော်ယန်သူတွေကိုသွားတိုက်ဖွဲ့နဲ့ဘုရားစေခိုင်းထားတဲ့အတွက်ကြောင့်မလို့ယေရီခေါမြို့ကိုသွားတိုက်ဖွဲ့နဲ့ပြင်ဆင်တာပြည်တနာကယေရီခေါမြို့ရဲ့ဒုတွေကအလွန်ကြီးမားတယ်
Bible scholar တွေကဘာပြောလဲဆိုတော့အဲ့ယေရီခေါမြို့ရဲ့အခြေကားတဲ့မြေရထားနှစ်စီးအပြိုင်မောင်းလို့ရတဲ့အခြေဝန်ရှိတယ်။ဆိုလိုတဲ့သဘောကအဲ့ဒီဒုတေကဒီအောင်နယံပပလေးဒုတေမဟုတ်ပဲနဲ့ဒီလောက်အထိကြီးမားတဲ့ဒုတေဖြစ်တဲ့အတွက်ကြောင့်မလို့ပျို့လဲဖို့ဆိုတာလူရဲ့ညံနဲ့လူရဲ့အခြေနဲ့လူရဲ့စွမ်းအားနဲ့မဖြစ်နိုင်တဲ့တိုက်ပွဲတစ်ခုဖြစ်တယ်။သို့တော့အံ့ဩစရာကောင်းတဲ့ຢာတစ်ခုကဘုရားသခင်ကအဲ့ဒီမြို့ရိုးကိုတွားပြီးတော့ဖြိုချဖို့ရန်အတွက်သူ့ရဲ့လူတွေကိုဘာပြောတယ်လဲဆိုတော့ဓာတ်နဲ့ခုတ်လို့ပြောသလားလှန်နဲ့ထိုးလို့ပြောသလားသူပြောတဲ့အရာကတစ်နေ့ကိုဘယ်နှခါပတ်ဗကြိမ်ပတ်ခုနှစ်ရက်မြောက်တဲ့ခါကျရင်တော်လိုက်တာအဲ့တော့ခုနှစ်ရက်မြောက်တဲ့ခါမှာခုနှစ်ကြိမ်ပတ်ပြီးသူပထမဦးဆုံးဘာလုတ်ခိုင်းတယ်လဲဆိုတော့ဘာလုတ်ခိုင်းတယ်လဲလိုက်ပြောအောင်တဘိုးမုတ်ခိုင်းနေပြန်ပြောအောင်ဘာလုတ်ခိုင်းလဲဟေးဆိုတော့တဘိုးမုတ်ခိုင်းတယ်ဆိုတော့အကြောင်းရှိရင်တော့သူကတဘိုးမုတ်ချင်းဆိုတာက music tourier ကိုပုံဆောင်ခြင်းဖြစ်တယ်။ကျမတို့အခုကျမတို့အရင်ခေတ်တုန်းကသူကတဘိုးတို့ပတ်တာတို့ရှိတာကိုဒီခေတ်မှာကျတော့တဘိုးတို့ပတ်တာတို့တွေမကဘဲနဲ့နော်။အဲပတ်တာဆိုရင်ဘာကိုပုံဆောင်အောင်လဲဆိုဒီမှာစီးချက်ကိုပေးတယ် drum တွေကိုပုံဆောင်ရမှာပေါ့။ဟိုမှာဆိုရင်အဲကျမတို့အခုနနှဲဆိုလို့ရှိရင်လေမုတ်တဲ့ tourier တွေကျမတို့သိမှာပေါ့နော်။ပလွေတို့ဘာတို့နှဲခရတို့ရှိမှာပေါ့။ချိုးတဲ့ tourier ဆိုရင်ဒီမှာ guitar တို့ဘာတို့ရှိမှာပေါ့။အခုဒီမှာmusic tourier တစ်ခုဖြစ်တယ်ဘာကိုသူကလှုပ်ဆောင်လဲဆိုတော့တဘိုးမှုတ်တယ်လိုက်ပြောပါအောင်ဆိုတဘိုးမှုတ်ပြီးတော့ဒုတိယတစ်ခုကဘာလုပ်လဲဆိုတော့ကျွေးကြော်တယ်လိုက်ပြောပါအောင်အဲ့ကျွေးကြော်ခြင်းဆိုတာကဒီတိုင်းပဲရှောက်အော်နေတာမဟုတ်ဘဲနဲ့ဖရာသခင်ရဲ့ကောင်းမြတ်ခြင်းကိုအောင်လံလွင့်ထူခြင်းကိုဆိုလိုနေတာဖြစ်တယ်ဆိုတော့တပတ်တာလုံးသူတို့အနေနဲ့စကားမပြောရဘူးကျွန်မနားလေတဲ့ຢာတစ်ခုကသူတို့ကသာစကားပြောခွင့်ရမယ်ဆိုလို့ရှင်ကျင်းတည်တယ်ဟာဒီလူတွေယူနေလားမသိငါတို့ကိုဒီမြို့ကိုပတ်ခိုင်းနေဆိုမှတော့ဒီလိုပတ်ယုံနဲ့ဒီမြို့ကြီးပြိုလဲသွားမယ်မသွားဘူးဆိုတာသူတို့ညံမရှိဘူးလားဆိုရဲအဲ negative ဆိုရဲစကားသဘောပေါက်လားမသိ negative ဆိုရဲအတွေးအခေါ်တွေဝင်လာပြီးတော့တော့ဖျားကင်လောက်တဲ့အမှုရာကိုစီးတားတဲ့ရာဖြစ်မှာဆိုလို့ဖျားကင်မပြောခိုင်းဘူးလို့ကျမတော့ယုံကြည်တယ်ဒါကျမရဲ့ယုံကြည်ချက်ကိုကျမပြောနေတာနားလည်လားမသိအခုဒီမှာကကြတော့ဖျားကင်မပြောခိုင်းမနဲ့နောက်ဆုံးအချိန်ကျမှချီးမွမ်းခိုင်းလိုက်တဲ့အခါမှာသူတို့ရဲ့အတွေးအခေါ်တွေထဲမှာဖျားကိုဝန်ခံမယ်ဖျားရဲ့ပြောခိုင်းတဲ့အတိုင်းပဲလှုပ်ဆောင်နေအခါမှာနောက်ဆုံးကျွေးကြော်လိုက်တဲ့အခါမှာတဲ့အဲ့ဒီယေရီခေါမြို့ဟာတဲ့အမြစ်ကနေလှန်ပြီးတော့ပြိုလဲတယ်ဆိုတဲ့အရာကိုပြန်ပြီးတော့သူတို့တွေ့ရှိရတာဖြစ်တယ်တော့အဲ့အချင်းနောက်ပိုင်းမှာလိုက်ပြောပါအောင်ဓာသမားဓာသမားဆိုတဲ့အရာကနော်ဟိုဒီတိုင်းပဲမြို့ရိုးမပြိုခင်မြို့ရိုးကိုဓာနဲ့သွားခေါ်ရင်ပြိုမယ်လို့ထင်သလားမပြိုနိုင်ဘူးမဟုတ်ဘူးလားမပြိုနိုင်ဘူးကဲပစိန်နဲ့သွားခေါ်အဲ့မြို့ရိုးပြိုနိုင်လားမပြိုနိုင်ဘူးဒါပေမဲ့ဖယားကိုချီးမွမ်းတဲ့အခါမှာဘသူကြွလာလဲပြန်ပြောမလို့ဖယားကိုချီးမွမ်းတဲ့အခါမှာဘသူကြွလာလဲဖယားကြွလာတဲ့အခါမှာသူတို့အရန်ကိုကြောက်ချင်ရကောင်းတဲ့ဒီမျိုးကြီးကပြိုကျပြီးတော့ဓာသမားတွေကလွယ်လွယ်ကူကူအထဲကိုဝင်ပြီးတော့တိမ့်ပိုက်နိုင်ရတဲ့အခွင့်ကိုဘုရားရှင်ပေးတယ်ဒီမှာအတိတ်ပဲရှိရတာတခုရှိတယ်ကျွန်မပြောပြမယ်အခုနတော့တဘိုးမှုတ်တဲ့သူတွေဆိုတာဘု து ကိုကိုစားပြုတယ်လေဆိုတော့တေးဂီတာပိုင်းဆိုင်ရာမှာတိခတ်တဲ့သူတွေကိုကိုစားပြုတယ်ကျွေးကြော်တဲ့သူကဘု து ကိုကိုစားပြုတယ်လေဆိုတော့အတန်ကိုအတုံးပြုပြီးတော့ဘုရားကိုသချင်းစုံနေတဲ့သူတွေကိုကိုစားပြုတယ်ဓာသမားဆိုတာဘု து ကိုကိုစားပြုတယ်လေဆိုတော့ဘသူကိုစားပြုတယ်လဲနှုတ်ကပတ်တော်ကိုကိုစားပြုတယ်အဲ့တော့တချို့သောသူတွေကိုနားလည်စေခြင်းနဲ့ရာကဘာကြောင့်မလို့အသင်းတော်မှာပထမဦးဆုံးအနေနဲ့ချီးမွမ်းခြင်းကိုးကွယ်ခြင်းကိုအရင်နေရာချတယ်လေဆိုရင်နှုတ်ကပတ်တော်တိုင်းဖြစ်တယ်အာမင်တခါတည်းကျမတို့ကစ조사ခြင်းကြတယ်ဘလို့조사ခြင်းဆိုလူတွေကလာတဲ့အခါမှာသူတို့နှလုံးသားတွေထဲမှာမြို့ရိုးတွေတတိုင်းနဲ့လာလာနော်ပြဒနာဆိုတဲ့တတိုင်းတွေရှိတယ်။တယောက်နဲ့တယောက်မချစ်နိုင်ဘူးဆိုတဲ့တတိုင်းတွေရှိတယ်။အိုးအတေးအသင်းတော်ကိုလာတဲ့အခါမှာအသင်းဟောဆရာကိုကြည့်မရတဲ့အဲ့ဒီမြို့ရိုးကလည်းရှိပြန်တယ်။ပြဒနာကလည်းရှိပြန်တယ်။နော်အလူငယ်ကောက်ပြန်ပြီးဆိုပြီးတော့အသင်းဟောဆရာကိုဒေါကန်တဲ့သူကရှိပြန်တယ်။ရှိတယ်။အသင်းတော်ကိုလာကန်ပြီးမှတခါတည်းမှာပဲလင်မယားမြောက်စကားများပြီးတော့ပြဒနာဖြစ်တာလဲမြင်ဘူးတယ်။ကိုလဲကိုတွေ့ဘူးတာဟုတ်။အဲ့တော့အပေါ်ကနေအသင်းဟောဆရာကဘာလုပ်လဲဆိုတော့တခါတည်းမှာပဲသူတို့တွေကနှုတ်ကပတ်တော်ကိုနားထောင်တာစိတ်ဝင်စားလားစိတ်ဝင်စားလားမသိဘူးနှုတ်ကပတ်တော်ဓာတ်နဲ့နာနာဆော်တော့ခုတ်တော့ပြည်တနာကအဲ့မှာအသင်းတော်ကနေပြေးကုန်ဟောဘာဖြစ်လဲဆိုတော့ဖယားကိုအရင်ဦးစားပြီးတော့ဖယားကိုအရင်အလုတ်မလုတ်ခိုင်းတဲ့အခါမှာအသက်တာထဲမှာနာကျင်စရာတွေပြိုကွဲစရာတွေမုန်းတီးစရာတွေပဲဖြစ်လာတယ်ကျွန်မပြောပြမယ်ဒီနေ့ the city အသင်းတော်ကဖယားသခင်တကယ့်ကိုကောင်းချီးပေးတယ်ဆိုတဲ့အရာကကျွန်မတို့ဇီမာတကယ့်ကိုနှုတ်ကပတ်တော်ပိုင်းဆံမှာ theology တွေကိုလေတခါတည်းဟိုမှွေနောက်ပြီးတော့သိထားတဲ့သူတွေရှိလို့မဟုတ်ဘူးဖယားရှိလို့ဖြစ်တယ်
ဟာလေလုယာအဲ့ဖခင်ရှေ့ခြင်းအကြောင်းရင်းကကျွန်တော်တို့အဲ့ဖခင်ကိုနေရာပေးပြီးတော့ချီးမွမ်းကိုးကွယ်လိုက်တဲ့အတွက်ကြောင့်မလို့အဲ့ဒီဖခင်ကပဲအလုံးလုံးသွားတာလူတွေကိုဆွဲဆောင်တာလူမဟုတ်ဘူးလူတွေကိုဆွဲဆောင်တာဖခင်သခင်ဖြစ်တယ်ဒါကြောင့်မလို့ကျွန်မပြောပြမယ်အဲ့လူဝချက်လေးကိုနားလေစင်ဒါကြောင့်စံစာထဲမှာအခုနောက်ပြောထားတဲ့အတိုင်းပဲသူတို့တွေကလည်းဖခင်ကိုနေရာချပြီးတော့ကိုးကွယ်လိုက်တဲ့ကမှနောက်ဆုံးတော့ဒါသမားတွေကအေးစစ်စစ်ပဲလွယ်လွယ်ကူကူပဲမြို့ထဲကိုဝင်ပြီးတော့တသိမ်းယုံမယ်အဲ့တော့ကျမနားလည်စေချင်တဲ့ຢာကအသိတော်ရင်းမှာချင်းမွန်ချင်းကိုးကွယ်ချင်းဆိုတာလိုအပ်ပါတယ်ကိုဘကိုကိုအားကိုကိုးပြီးတော့ကိုတိထားတဲ့နှုတ်ကပတ်တော်တပဲ၆ပြားလေးကိုပြောပြီးတော့လူရဲ့အတ္တကိုပြောင်းလဲဖို့ဆိုတာမဖြစ်နိုင်ဘူး Come on တနင်္ဂနွေလေးနှနိုင်လေးပြောလိုက်ရုံနဲ့လူတယောက်ပြောင်းလဲမယ်ဆိုတကဘာလုံးပြောင်းလဲပြီအဲ့လောက်မလဲတဲ့အတွက်ကြောင့်မို့ဖခင်ကငါ့ကိုနေရာပေးပါဖခင်ကကျမတို့ဒီမှာနေရာယူပေးခြင်းနဲ့ဖခင်ရှင်ဖြစ်တယ် Hallelujah ဒါကြောင့်မို့နှစ်ကောင်းအခန်းကြီး30အငယ်409မှာကျမနောက်ကလိုက်ပြောပါဦးငါတို့စစ်တပ်၍သုံးဆွဲသောလက်နက်သည်ဇာတိပဂရိလက်နက်မဟုတ်ဘုရားသခင်၏တကိုယ်တော်အဖျင်းမြို့ရိုးမြို့ပြတို့ကိုဖြိုဖျက်နိုင်သောလက်နက်ဖြစ်၏ကြည်ကြဲလေးပြောပါဦးထိုလက်နက်အဖျင်းလူတို့၏အကြံစီတို့ကို၎င်းဖယားသခင်ကိုတည်သောပညာကိုစီတာသောမမာနာရှိသည်များတို့ကို၎င်းနှိမ်ချမောက်လံ၍ခသိန်းသောစိတ်တို့ကိုဖန်သွာချုပ်ထားလျက်ခရစ်တော်၏စကားကိုနားထောင်ကြစေ၏နားထောင်စေကြ၏โอเคအဲ့တော့ဒီမှာဘာကိုပြောနေလဲငါတို့ကသွားပြီးတော့လူတွေကိုစစ်တိုက်တဲ့အခါမှာကိုယ့်ရဲ့နှုတ်ကပတ်တော်ပညာကိုယ့်ရဲ့အတန်ကောင်းခြင်းပညာကိုယ့်ရဲ့နော်အသင်းတော်မှာကျမတို့ဘာတွေရှိမလဲဆိုအစီအစဉ်တွေလေ conference တွေလုပ်တတ်တဲ့ပညာဒါမှမဟုတ် Sunday school တွေသင်နိုင်တဲ့ပညာဒါမှမဟုတ်ကျမ်းစာသင်နိုင်တဲ့ပညာဒါမှမဟုတ်ဟို music တွေနဲ့လူတွေကိုဆွဲဆောင်တဲ့ပညာနဲ့မရပါဘူးပြန်ပြောမယ်သင်ရဲ့အစွမ်းစားနဲ့သင်ရဲ့တတ်နိုင်ခြင်းနဲ့ဘယ်တော့မှလူတွေမပြောင်းလဲနိုင်ဘူးဒါပေမဲ့လူတွေကိုပြောင်းလဲစေတဲ့နေရာဘုရားသခင်ပဲဖြစ်တဲ့အတွက်ကြောင့်မို့ဘုရားကဘာပြောထားလဲမင်းတို့ရဲ့အဲ့ဒီငါရဲ့တကိုးလက်နက်ကိုသုံးကြည့်ပါတဲ့လူတွေလာတဲ့အခါမှာနှုတ်ကပတ်တော်ကိုဆန့်ကျင်မဲ့လူတွေပါတယ်နော်တခါတည်းလာတဲ့သူထဲမှာဘလို့မျိုးအဲ့နှုတ်ကပတ်တော်ကိုဘယ်နေရာကနေဖောက်ထွင်းပြီးတော့အဲ့ဒီနှုတ်ကပတ်တော်ကိုနော်ဆန့်ကျင်ကောင်းမဲ့လို့စဉ်းစားပြီးတော့ထိုင်နေသူတွေပါလာတတ်တယ်ကျမပြောတာကိုနားလေပါအဲ့ဒီလူတွေရဲ့အကြံအစီတွေကိုမှောက်လဲပေးနိုင်တာတဲ့ဘုရားရဲ့တကိုးလက်နက်တဲ့အဲ့ဒီတကိုးလက်နက်ကလူတွေအแทးတဲမှာရှိတဲ့မယုံကြည်နိုင်ခြင်းမမာနရှိသမျှကိုလည်းဖြိုချပေးနိုင်တယ်။အဲ့ဒါကြောင့်မလို့ဘုရားကိုချီးမွားလိုက်တဲ့အခါမှာဘုရားကိုနေရာပေးလိုက်တဲ့အခါမှာကိုးကွယ်လိုက်တဲ့အခါမှာအဲ့လူတွေနှလုံးသားကကြောက်နှလုံးသားနဲ့အသားနှလုံးဖြစ်သားဖြစ်သွားတယ်။အာမင်။ဘုရားကိုအခွင့်ပေးကြည့်လိုက်။မယုံဘူးဆိုရင်ကိုယ့်အသင်းတော်ကိုကိုပြန်ပြီးတော့စတင်ကြည့်ပါ။ထိုးချမှုကိုဘုရားပေးမယ်။ကျမမပေးနိုင်ဘူး။ကျမတို့သင်ပေးတဲ့အရာတက်ဘုရားကိုယ်တိုင်သင်ပေးတဲ့အရာကိုနော်တကယ့်ကိုအသက်တာထဲမှာလှုပ်ကြည့်မှပဲရမှာဖြစ်တယ်။အာမင်။အဲ့တော့ကျွန်တော်ပြောရင်နည်းနည်းလေးမယုံပါဆိုလို့စံစာကိုပဲဆက်ကြည့်စေချင်တယ်။ဟာလေလုယာ။အဲ့တော့နောက်ထပ်တစ်ခုကဘာလဲဆိုလို့ရှိရင်ရာဇဝင်ကျုပ်ဒုတိယစာဆောင်အခန်းကြီး20 21ကနေ22ဖြစ်တယ်။ဖတ်ပါဦး။လူများတို့နဲ့တိုင်ပင်ပြီးမှသာရဖျားဤဂယုနာတော်သည်အစင်မြဲတည်သောကြောင့်ဂုံကျေးစုတော်ကိုချီးမွမ်းကြလော်ဟုတရှိမှာခြိသွားလျက်တရှင်းချင်းအတရေကိုချီးမွမ်းရသောတချင်းတဲ့တို့ကိုသာရဘုရားဖို့ခံထားတော်မူ၏ထိုသူတို့သည်ချီးမွမ်းရတချင်းကိုစူစားပြုကြသောအခါယူဒာပြည်ကိုတိုက်အံ့သောငါလာသောစိရတောင်သားတို့ကိုအာမုံမျိုးသားမောပအမျိုးသားတို့တဖက်၌သာရဘုရားချောင်းမြောင်းစီတော်မူသဖြင့်အာမုံမျိုးသားမောပမျိုးသားတို့သည်အထိခိုက်ခံရသောကြောင့်ရပြီအဲ့ဒီမှာလေနောက်ထပ်တိုက်ပွဲဖြစ်ပြန်ပြီ။ဟာစုစန်းနာမင်းကဒီနေ့တိုက်ပွဲတွေအကြောင်းပဲပြောတယ်။ဟုတ်တယ်တိုက်ပွဲအကြောင်းပဲပြောတယ်အတိတ်ပဲရှိတယ်။တခြားနားထောင်ပါ။အခုဒီမှာလေနောက်ထပ်တိုက်ပွဲတစ်ခုဖြစ်တယ်။အဲ့ဒါဘာတိုက်ပွဲလဲဆိုလို့ရှင်ဣသရလလူမျိုးကို၃နိုင်ငံကလာပေါင်းပြီးတော့တိုက်တာ။ဆိုတော့တနိုင်ငံချင်းတနိုင်ငံချင်းတော့အင်အားမမျှတဲ့လူမျိုးဖြစ်တယ်။အာမုံမျိုးသားတို့မောဘအမျိုးသားတို့ဆိုတာကအင်အားကြီးတဲ့ကျန်းစာထဲမှာတချို့နေရာမှာဆိုသမုတ်တရားသဲလုံးနဲ့အမျှများပြတဲ့လူလို့တောင်ရေးထားတယ်။စင်စားကြည့်ဘလောက်ထိတောင်ရန်သူရဲ့အင်အားကကြီးတယ်လေအခုသုံးနိုင်ငံနဲ့တနိုင်ငံဆိုတော့အင်အားများသလားမမြဘူးဒါပေမဲ့အင်အားမမြတဲ့အချိန်မှာဒီမှာရှိတဲ့ဘုရင်ကသူတအားစိုးရိမ်တဲ့အခါမှာယောရှိဘက်ကဖျားကိုမေးတယ်တိုင်ပင်မဲ့ပြူတယ်ကိုတော်ဒီစစ်ပွဲကိုကျွန်တော်ဘယ်လိုနိုင်မလဲဘယ်လိုမျိုးတိုက်ခတ်ရမလဲလို့ဖျားကိုမေးတဲ့အခါဖျားကဘာပြောဆိုသ
တချင်းတွေတွေကိုအရှိမထားလိုက်တယ်။ကဲ praise and worship leader ဆရာနေဟုံဆရာမ level လေးအပေါ်တက်ပါအောင်လာပါအောင်။လက်ခုပ်လက်ခုပ်အားပေးပါအောင်အပေါ်တက်လာပါဦး။ဟာပြီနော်ဟာပြီတချင်းတွေဒီမှာဒါဖျားသခင်ရန်အသုံးပြုတဲ့ဆရာနဲ့ဆရာမနှစ်ယောက်ဖြစ်တယ်။ဆိုဒီတချင်းတွေနှစ်ယောက်ကိုနော်စစ်ပွဲဖြစ်လို့အခုမြန်မာနိုင်ငံမှာစစ်ပွဲဖြစ်တယ်ဆိုပါစို့။အမေရိကနိုင်ငံနဲ့ဩစတြေးလျနိုင်ငံနဲ့เนาะပြီးလို့ရှင်အဲ United Kingdom သုံးနိုင်ငံပေါင်းပြီးတော့လာတိုက်မယ်ဆိုမြင်အောင်ကြည့်သဘောပေါက်လားမသိဘူးအဲ့ဒီပုံစံဖြစ်နေတာအင်အားမျှလားမမျှဘူးဒီမှာလူလူရှိလာမှာနှစ်ယောက်နဲ့တစ်ပိုင်းပဲရှိတာအဲ့တော့သွားတိုက်ဖို့တည်းမဖြစ်နိုင်တဲ့အခါမှာဖခင်ကဘာပြောလဲဆိုတော့မင်းတို့ရဲ့စစ်တပ်အရှိမဘသူ့ကိုထားခိုင်းတာလဲချဲချဲလေးမမျှအောင်နောက်တစ်ခေါက်ထပ်ပြောပါဦးအဲ့တော့တချင်းတွေကိုထားခိုင်းတယ်ကဲတချင်းတွေအရှိမနေကြအောက်ကနေဒီအောက်ကနေသရေခွင်းနဲ့တယောက်တခွင်ဖြစ်တယ်ဆိုရင်တော့ဒီလူတွေမတည့်ရနိုင်မှာမဟုတ်ဘူး။အဲ့တော့ဒီမှာလူအယောက်400ကျော်ရှိနေတာကိုဟိုမှာလမ်းပစ်မဲ့သူကသရေခွင်းမဟုတ်ဘူး၊ဂဲလုံးလည်းမဟုတ်ဘူး။ဘာနဲ့လဲ။ဟဲ့တနက်မဟုတ်ပါဘူး။ကျန်းစာအိတ်တော့တနက်မပေါ်သေးဘူးလေ။ဟာဒုက္ခပဲ။ဘာလဲ။ညတော်လိုက်တာပြီးတော့လမ်းပြီးတော့ဒါပေါ့အမလေးမလေးတော်တော်လေးကိုအဖြေရှာရတယ်ဟဲ့လား။ဆိုဒီမှာရှိတဲ့သူတွေအနေနဲ့အရှိမသူတို့ကိုတချင်းတယ်တွေဆိုတာကဓာတ်ကင်ပြီးအရှိထွက်တယ်လို့မပြောထားဘူးနော်တချင်းတယ်တွေကဒိုင်းလွားနဲ့အရှိမမတက်ရက်တယ်လို့လည်းမပြောသွားဘူးဒီပုံစံလေးဖြစ်နေမှာအဲသူတို့လည်းပုံစံအရန်ကွတ်တီပဲနော်အဲဒီလိုပုံစံလေးဖြစ်မှာအဲ့လိုပုံစံလေးဖြစ်နေတဲ့အချိန်မှာစဉ်းစားကြည့်အရှိမနော်ပုံရိပ်စိတ်ကြိတ်ကြိတ်ခဲနေတဲ့လူတွေမြောက်များစွာရှိနေတဲ့ဘက်မှာဒီဘက်မှာကျတော့ကိုကလူတစုတသေးလေးဖယားကခိုင်းလို့သာလောက်ရတာသူတို့အနေနဲ့ကြောက်နေမှာပဲတိုးတော့ဖယားကိုယုံကြည်တယ်ဖယားကိုဘာဖြစ်တယ်လဲဖယားခိုင်းတဲ့အတိုင်းဘာလုပ်လဲလှုပ်ဆောင်တယ်အာမင်အဲ့တော့သူတို့ကဖယားခိုင်းတဲ့အတိုင်းစတင်လှုပ်ဆောင်ပွင့်နဲ့ပြင်ဆင်တဲ့အခါမှာတချင်းကိုစဆူလိုက်တဲ့အခါမှာတချင်းတပိုက်မပြီးသေးဘူးနော်တချင်း chorus မရောက်သေးဘူးနော်တချင်း bridge လည်းမရောက်သေးဘူးနော် solo လည်းမလာသေးဘူးနော်တချင်းဆိုစပြုတော့အခါ hallelujahတချင်းစိုးစားလဲပြုတ်လိုက်တဲ့ခါမှာဘာဖြစ်လဲဆိုတော့အဲ့ဒီစိရာမျိုးသားနဲ့ဟိုဘက်မှာရှိတဲ့အာမုံမျိုးသားနဲ့မောပါမျိုးသားတို့ကတခါတည်းတယောက်နဲ့တယောက်နားလည်မှုလွဲပြီးတော့ခုတ်တက်ကြရတဲ့ဖယားလုံးလှတယ်လက်ပိုက်ကြည့်ဦးဖယားကငိမ့်ငိမ့်လေးဆိုငိမ့်ငိမ့်လေးလိုက်ဆိုးဆိုဆိုသွားဆိုသွားပြောဆိုပြောထိုင်ဆိုထိုင်ထဆိုထတတ်တာလေအခုကသွားတိုင်ခေါင်းပြုတ်မှာအဲ့တော့ဖယားခိုင်းတဲ့အတိုင်းလှုပ်လိုက်တဲ့အခါမှာအตาလေးပဲဒီဆင်းမနည်းနည်းလေးတချင်းဆူပြပါလားတန်လေးကြားချင်လို့ Ooh ain't the low chia la gong ge pa ye ni ta do se go chui အတန်ဝင်သွားလို့ကပ်နေမှာမလေးဒါဆင်းမကြိုက်ဆုံး worship လीတာထဲမှာပါတယ်နော်အဲ့တော့အဲ့ဒီလိုလေးစဆူလိုက်တာနဲ့ရန်သူတွေအားလုံးကပြိုလဲပြီးတော့တဲ့ပြန်ပြောမယ်ဟိုမှာပါလာတဲ့လူကဘယ်နှဖွဲ့လဲ3ဖွဲ့3ရက်တောင်ကြာအောင်သူတို့ရဲ့ပစ္စည်းတွေကိုယူပြီးတော့ပြန်လာရုံပဲတဲ့ဘာမှလောက်ဆရာမလို့ကျမတို့ရဲ့အိမ်ထဲမှာပြဿနာတွေဖြစ်နေလားအဆင်မပြေမှုတွေဖြစ်နေလားငိုကြွေးနေရတဲ့အချိန်တွေရောက်နေလားအိုမိသားစုထဲမှာတကယ်ကိုတယောက်နဲ့တယောက်နားလည်မှုတွေလွဲပြီးတော့အိမ်အောင်ပြိုကွဲမလို့ဖြစ်နေလားရန်သူတိုက်ခိုက်ခြင်းကိုခံနေရသလားအသင်းတော်ထဲမှာလည်းအစိုက်စိုက်အမှားမှတခါတည်းသုံးပိုင်းရောလေးပိုင်းရောရှစ်ပိုင်းရောကွဲနေပြီလားချီးမွမ်းခြင်းနဲ့ပြန်စားလိုက်တိုက်ပွဲကတင့်တာမဟုတ်ဘုရားသခင်အတော်ဝင်ဖြစ်တယ်တိုက်ပွဲကိုတိုက်မဲ့ဘုရားကိုသင်ကဖိတ်ခေါ်ရုံပဲဟာလေလုယာတိုက်ပွဲကိုတိုက်မဲ့ဘုရားကိုသင်ကကြွေးကြော်ပြီးတော့ချီးမွမ်းလိုက်ရုံပဲအာမင်ဒါဆိုအသင်းတော်တွေကျွန်တော်တို့ဘာလို့ငြိမ်နေမလဲချီးမွမ်းဖို့ကောင်းတဲ့ဘုရားကိုဒီနှလုံးသားနဲ့ချီးမွမ်းဖို့ရန်အတွက်ထိုက်တန်တဲ့ဘုရားကိုချီးမွမ်းရအောင်လေအာမင်ကဲလက်ခုပ်တီးပါအောင်ဆရာနဲ့ဆရာမအားတော့ဘုရားကဘာပြောထားလဲဒီလားယေစိတ်ဝင်စားကြကောင်းတယ်ကဲဟေရှာအခန်းကြီး30အငယ်7ဟေရှာအခန်းကြီး30အငယ်7တွေ့မယ်ဆိုရင်အတူတူကဖတ်ဆင်ခြင်းနဲ့အဆင်ပြေပါသလားဟေရှာအခန်းကြီး30အငယ်7 1 2 3ကြည့်မကြည့်လိုက်ပါအောင်နော်လှန်နေခန့်နေမှာဆိုတော့ကပောက်ကျန်းကမတက်တဲ့သူတွေတချို့တွေ့လိုက်တယ်1 2 3ဒီလိုဒီတောင်ထိပ်ပေါ်မှာစိုက်သောမတ်တိုင်ကဲသို့၎င်းကုန်းပေါ်မှာထူသောအလံကဲသို့၎င်းဖြစ်ရသည့်တန်းအားတယောက်သောသူသည်ချိမ့်လင်တထောင်သောသူတို့သည်ပြေးကြလင်ငါးယောက်ချိမ့်လင်တထောင်ပြေးကြလင်အဲ့ဒီမှာတခြားလေးနားထောင်မှာတကြောင်ချင်းစီရှင်းပြမယ်
တင်တို့ဒီတဲ့တောင်ထိပ်ပေါ်မှာစိုက်သုံးမှတ်တိုင်မှတ်တိုင်အောင်နားမလဲနောက်ထပ်တကြောင်းမှာထက်ရှင်းပြတယ်အလံကဲ့သို့ဖြစ်တယ်တဲ့အလံဆိုတော့ဘယ်အချိန်မှာတောင်ကုန်းပေါ်ရောက်တယ်လဲအောင်တဲ့အခါမှာရောက်တယ်မဟုတ်ဘူးလားဆိုပါစို့စစ်ဖြစ်နေမလားဟိုဘက်မှာအမေရိကန်နဲ့ဒီဘက်မှာမြန်မာတို့ဖြစ်နေကြတယ်တို့ကလည်းအမေရိကန်လောက်ပဲမှန်းတယ်နော်အဲ့တော့ဖြစ်နေတဲ့အခါမှာဆိုပါစို့မြန်မာစစ်သားတွေဟာတခါလေအားရပါတိုက်လိုက်တယ်အခုဒီအချိန်မှာပေါ့နော်အားလုံးကလည်းနိုင်ငံစစ်ပွဲဆိုတော့ဝိုင်းပြီးတော့တိုက်တဲ့အခါမှာအဲ့တော့ဆရာနေဟုံကတခါလေသူကအပြင်းမြန်တဲ့အခါမှာတခါလေရန်သူတွေကိုတိုက်ပြီးတော့ဒီဘက်ကနေလက်ပြေးပြီးတော့တခါလေသူရဲ့ကုန်းအောင်လန်ဆိုတဲ့နေရာထူထောင်လို့ရတဲ့ကုန်းပေါ်မှာတွားပြီးတော့သူရဲ့ဗဟိုချက်မပေါ်မှာအလံကိုစိုက်ထူလိုက်တယ်ဆိုရင်သူတို့ကအနိုင်ပဲသဘောပေါက်တယ်နော်အဲ့တော့အခုဒီမှာကလေယေရှုခရစ်တော်အပြင်ဘယ်သူအပြင်လဲယေရှုခရစ်တော်ရဲ့ရှင်ပြန်ထမြောက်ခြင်းယေရှုခရစ်တော်ရဲ့အသွေးတော်အပြင်ငါတို့ဟာအောင်လန်လွင့်ခြင်းကိုခံရပါတယ်အောင်မြင်တော်သူဖြစ်တယ်အာမင်အဲ့တော့ဘုရားကဘာပြောလဲမင်းတို့ဟာတဲ့ကောင်းပေါ်မှာထူထားတဲ့အလံလိုပဲတဲ့ဒါကြောင့်မို့လို့တယောက်တော်သူသည်ဆိုအဲ့တယောက်တော်သူဆိုဘုရားဘက်မှာရှိတဲ့သူကိုဆိုလိုတာနော်တခါတည်းမြန်မာစကားကိုဖတ်တဲ့အခါမှာဘယ်လိုမျိုးလဲဆိုတာနားမလည်အင်္ဂလိပ်ကျမ်းစာနဲ့ရှင်ပြီးတော့ဖတ်ကြည့်ဟာဆံမကလည်းမြန်မာနိုင်ငံမှာ ABCD တောင်အသံမှန်မှန်ထွက်ရတာကိစ္စမရှိဘူးဖတ်ကြည့်ပါဖတ်ကြည့်ပါနော်ရှင်တွဲပြီးဖတ်ကြည့်လိုက်ပို့ပြီးတော့နားလည်လာမှာဖြစ်တယ်တယောက်တော့သူဒီ chain လင်းတယ်လက်ပြောပါဘာလို့တာလဲ chain နဲ့ဆိုတဲ့အဓိပ္ပာယ်ကအောင်တန်လွင့်တာကိုပြောတာနော်ဟေပြဲလို့ဆိုရင် root word လို့ခေါ်တယ်လက်ပြောပါဘယ်လိုခေါ်လဲ root word R U ပြန် space ပြန် wa ruwa လိုက်ပြောပါဦးညီညီလေးပြောပါဦး ruwa နောက်တစ်ခေါက် ruwa နောက်တစ်ခေါက် ruwa ဟောမိုက်တယ်နော်အောင်တယ်အောင်တယ်လှင်းတဲ့အတန်အဲ့လိုအမျိုးပြက်ပြက်သားသားနဲ့ရှင်းရှင်းလင်းလင်းဖြစ်နေရလေဆိုတော့မင်းတို့ဟာတဲ့ရန်သူတွေအရှိမအောင်တန်ကိုလွင့်လိုက်တယ်ဆိုလို့ရှိရင်တဲ့ဟိုဘက်မှာရှိရန်သူတွေကဘာဖြစ်မလဲတလားပြင်းမယ်တဲ့ရိုးရိုးပြေးတာမဟုတ်တယောက်ချင်းရင်ချေချေလေးတယောက်ချင်းရင်တန်နေတန်နေငါတို့နှုတ်တွေဖွင့်ဖို့ရန်အတွက်တန်နေမြန်မာနိုင်ငံမှာရှိတဲ့နှဆွေချုံနှောင်ခြင်းတွေလွင့်ပြောက်သွားဖွင့်တယ်ငါတို့ရဲ့ချီးမွမ်းခြင်းတွေတန်နေအသံဝင်ခြင်းတွေတန်နေဟာလေလုယာငါတို့အချိန်ကုန်ပြီးတော့တခြင်းတွေတိုက်ရတာလဲတန်နေတခြင်းတွေဆက်ရတာလဲတန်နေအခွေထုတ်ပြီးတော့ပတ်စံအများကြီးကုန်သွားတာလဲတန်နေအဲ့တော့ဖခင်ကမပြီးသေးဘူးတယောက်ချင်းရင်နဲ့တထောင်ငါးယောက်ချင်းရင်မဟုတ်ပါဘူးငါးယောက်ချင်းရင်ငါးထောင်တယောက်ဆိုတထောင်ငါးယောက်ဆို9000ဖြစ်မှာမဟုတ်ဘူးလားတို့တော့ဖခင်ရဲ့ multiplication ကအဲ့လိုငါတို့ဘက်မှာအများနဲ့အလေးတားလေးရှိတယ်ငါးယောက်ချင်းရင်တထောင်နဲ့ဒီမှာငါးယောက်ထက်မကသူတွေစုရောင်းနေတယ်အခုအချိန်မှာတော့ဖခင်ခင်ကိုအောင်တန်လွင့်ပြီးတော့ချီးမွမ်းလိုက်တယ်ကြွေးကြော်လိုက်တယ်ဆိုရင်ဒီမြို့နယ်မှာရှိတဲ့ရန်သူတွေထိုင်စရာနေရာတော့ရှိမှာမဟုတ်ချီးချလို့ရမှာမဟုတ်ကဲအောင်တန်ကိုလွင့်ကြည့်ပါဦးဒါကဟေပြဲလို့အောင်တန်လွင့်တာနော်โอเคမြန်မာလို့တို့တွေအားလုံးဟိုတလုံးတည်းပေါ့နော်အာမီးပြတ်သွားလို့မီးပြတ်လိုက်ဘယ်လိုអော်ကြလဲတော်ရကွာကအောင်တယ်လည်းလည်းမီးပြက်လာအရန်ပြော်ကြရမလားအဲ့ဒါမြန်မာနိုင်ငံမှာပဲရှိရနော်ဆိုတော့ဥမာဆိုရင်နောက်တက်အောင်တန်တစ်ခုဗမာကြားသေးတယ်ဆိုမြန်မာနိုင်ငံမှာလေကြောက်စရာကောင်း yes I go တခါအဲ့လက်ဖိတ်ဆိုင်ဘေးနားကိုဖြတ်သွားတာမြန်မာနိုင်ငံပြန်ရောက်တော့ဟာမသိဘူးလေကိုကလည်းကိုယောက်ကြားလက်လေးကိုကန်ခလေးကိုလက်ကန်ပြန်လာဘိုက်ကြီးကလည်းတလုံးနဲ့အတော့ခလေးနှစ်ယောက်ယောက်ျားတစ်ယောက်မိန်းမတစ်ယောက်နဲ့နော်ခလေးတစ်ယောက်ဆွဲပြီးတော့ပြန်လာလက်ဖိတ်ဆိုင်ရှိကလည်းဖြစ်လေဖြစ်သွား go ဆိုအလိုက်တာကိုကဘိုက်တလုံးဒီလိုတောင်ဖြစ်သွားဘိုက်ကလည်းလှုပ်လူကလည်းလှုပ်ရမ်းကိုလန့်သွားလေပြောချင်တဲ့ရကအဲ့ဒီလောက်ထိမြန်မာဘော်လုံးအသင်းကိုအားပေးပြီးတော့သူတို့ရဲ့အောင်ခြင်းကိုဂုံယူတတ်တယ်ဆိုရင်မြန်မာနိုင်ငံအတွက်တောင်မဟုတ်ဘဲနဲ့တကဘာလုံးအတွက်အသက်ပေးပြီးတော့ငါတို့ကိုချစ်ပြီးတော့အောင်ပွဲကိုမာနရဲ့အရှင်မှာအရာယူခဲ့တဲ့ဖခင်သခင်ကိုအောင်တာလွတ်ပြီးတော့ချီးမွမ်းရမှာဖြစ်တယ်ဟာလေလုယာဟာလေလုယာhallelujah amen ဖခင်ခင်ဘုန်းကြီးပါစေအဲ့နောက်တစ်ခုဖခင်ကဘာပြောလဲတလားဖခင်ကိုရမ်းချစ်တာပဲစာလန်50ခုခန်းငယ်ငါးမှာကဲလိုက်ပြောပါဦးကျွေးကြော်ခြင်းအတန်နဲ့ထာဝရဖခင်တတ်တော်မူ၏တဘိုးမုတ်ခြင်းအတန်နဲ့ထာဝရဖခင်တတ်တော်မူ၏အခုနအောင်တန်ဆိုတဲ့အတန်ကမမိပြီနော်အောင်တန်ဆိုတာဘယ်လိုလဲပြန်တိုးရတယ်ဒီဘက်ကချန်ပြောပါအောင်တန်ဆိုတာဘယ်လိုလဲ
ရမ်းမိုက်တယ်အဲ့ဒါခဏနေသူတို့ထမင်းရင်ကျွေးမယ်နော်အခုဒီမှာကြတော့အောင်တန်းရူဝလို့ခေါ်ရမလားအခုဒီမှာကြတော့ကျွေးကြော်တန်းကိုကြတော့လိုက်ပြောပါအောင်ထာရူဝပြန်ပြောပါအောင်ထာရူဝအဲ့တော့ဘာကိုဆိုလိုတာလဲဆိုတော့တိုက်ပွဲဖြစ်တော့မဲ့အခါမှာဟိုဘက်နှစ်ဖက်အဲယောက်ျားလေး10ယောက်ဒီဘက်က5ယောက်ဟိုဘက်က5ယောက်တက်လာခဲ့မြန်မြန်လေးယောက်ျားလေးနော်မင်းကလေးမပါဘူးယောက်ျားလေးလို့သတ်မှန်တက်လာလို့ရတယ်ရှေ့ဆုံးမှရှိရသေးရတယ်လာဆောင်းဘာမလို့ဟိုဘက်က5ယောက်ဒီဘက်5ယောက်ဒီဘက်ရှုံးပြီ2ယောက်ပဲထွက်တယ်ချစ်ရလေတယောက်ကြောင့်ဟဲ့ညထွက်လေတယ်အမလေးချစ်စရာကောင်းလိုက်တာလာပါယောက်ျားလေးဟုတ်ပြီတယောက်လိုသေးတယ်တယောက်ဒီကအခုချောချောလေးဆရာချောချောလေးဆရာချောချောလေးကျမမြင်ဘူးတဲ့ဆရာဟာထွက်လာထွက်လာအော်ဟိုနောက်ကဗိုလန်တီယာလုပ်ပေးမယ်လက်ခုပ်တီးပေးပါဦးဒါဒီဘက်ကိုလည်းဆရာမနဲ့မျက်နှာချင်းဆိုင်မယ်နော်မျက်နှာချင်းဆိုင်မယ်โอเคဒီဘက်ကိုလည်းမျက်နှာချင်းဆိုင်မယ်ဟိုဘက်အဖွဲနဲ့ဒီဘက်အဖွဲပြန်ရမှာโอเคဘသူလူစိုးလုပ်မလဲဆိုတော့သူတို့လူစိုးလုပ်စာလာနော်ဒီနေ့တော့နည်းနည်းလေး illustration လောက်တာပဲနော်ဟုတ်တယ်မလားတကယ်တည်းမဟုတ်ဘူးလေအော်ဒီဘက်မှာကျတော့ဖျားလူတွေအော်ကျန်းစာကိုကင်လာလို့ဟုတ်ပါဦးအလိုမဟုတ်ဘူးလို့နော်အဲ့တော့အခုဒီမှာသူကပြောလဲဆိုတော့ဟိုဘက်နဲ့ဒီဘက်ရန်သူရဲ့အဖွင့်နဲ့ဒီမှာဖရားရဲ့အဖွင့်နှစ်ဖက်ကဘာလို့မှာလဲဆိုတော့တိုက်မှာအဲ့ဒီခုနကျွေးကြော်တဲ့ဓာရုဝဆိုတဲ့အဓိပ္ပာယ်ကညာတန်ပေးတာတဲ့တနည်းအားဖြင့်ဟိုဘက်နဲ့ဒီဘက်တိုက်မယ်ဆိုတဲ့အခါမှာဟိုဘက်တယောက်ဒီဘက်တယောက်ထွက်လာတယ်မလားထွက်လာတဲ့အခါမှာတာနေထွက်လာခဲ့ထွက်လာတဲ့အခါမှာဒုနှစ်ယောက်ကတိုက်ခံပြီးအနောက်ကလူတွေကဘာလို့လာဆိုတော့ဟေးမြင်မူလားမြင်မူတယ်မလားအဲ့ဒါညာတန်ပေးရလို့ခေါ်တယ်ဘယ်တန်မဟုတ်လို့ဘယ်လိုခေါ်လဲစားတာနော်ကဲအဲ့ဒီအတန်လေးကိုပေးကြည့်ပါအောင်ဒီဘက်ကအဖွဲဟေးမိုက်တယ်ကဲသူတို့အဖွဲရတယ်သူတို့အဖွဲကိုပေးပါအောင်ဟေးရန်ကောင်းတယ်ကွာရန်ကောင်းတယ်ကွာအခုဒီမှာဘာလို့မလဲဆိုတော့ဒီမှာဘာလို့မလဲဆိုတော့ဖရာသခင်နဲ့ဖရာသခင်ကတို့ဘက်အဖွဲမှာရှိရမဟုတ်ဘူးလားအဲ့တော့ဘုရားကငါတို့နဲ့အတူတိုက်တာတဲ့အခုဒီမှာကျမ်းစာထဲမှာဘလို့ရေးထားဆိုကျွေးကြော်ခြင်းအတန်နဲ့ထာဝရဘုရားတက်တယ်တဲ့ဘုရားသခင်ကိုချီးမွမ်းလိုက်တယ်ဘုရားသခင်ကိုကျွေးကြော်လိုက်တယ်ဆိုမာနဲ့အတွက်ကကြတော့သူ့ကိုစိန်ခေါ်လိုက်ပြီးတော့ကြောက်သွားအောင်ချက်လိုက်တဲ့ပုံစံအဲ့အတန်ကြားနေမာနဲ့ကကြောက်နေတာသဘောပေါက်လားမသိဘူးအခုနဘုရားကိုချီးမွမ်းတဲ့အခါမှာအောင်တန်နေလွတ်လိုက်တဲ့အခါမှာမာနဲ့ကကြောက်တယ်လေအခုဒီမှာအဲ့အတန်ကိုဘုရားကကြားတဲ့အခါမှာကြတော့ဘုရားကဘာလုပ်တာလဲဆိုတော့စစ်ပွဲမှာဘုရားအရှိကနေချီတက်သွားတာမိုက်တယ်နော်မရမိုက်တယ်နော်မိုက်လာလူငယ်တွေဒါပဲလေနော်ဆိုတော့အခုဒီမှာဖယားကိုကျွေးကြော်လိုက်တဲ့အခါမှာတဲ့ဖယားဘက်ကနေတို့တွေကအောင်တန်လွင့်ပေးတယ်ကျွေးကြော်ပေးရတယ်ချင်းဖယားကအရှိကနေတက်သွားယုံမယ်အခုနောက်ဖြစ်ခဲ့တဲ့ဖြစ်လို့လေမမိလားမသိဘူးအာမုံစိရမောမအမျိုးသားတွေအားလုံးပြိုပြတ်သွားတာဒီဖြစ်ကြောင့်ဖြစ်သွားတာအဲ့တော့ဒီမှာအဲ့လိုချီးမွမ်းလိုက်တဲ့အခါမှာဟိုဘက်ကလူတွေကဖယားလာပြီဆိုမှတခါတည်းပြိုလဲယုံမယ်ပေါ့တခါတည်းလွတ်ချင်အမှုရနာဂန်ကျင်းရှိလိုက်တာကွာလက်ခုပ်တီးပေးပါ Come on တော်တယ် okay thank you ပြန်ထိုင်လို့ရပြီရန်တော်နောက်တစ်ခေါက်လက်ခုပ်တီးပေးပါအောင်ဒီဖွဲ့တွေအဲ့တော့နားလေစေချင်တယ် Praise and Worship Leader တွေကပွဲစုသွားအောင်អော်ခိုင်းတာမဟုတ် Hello Am I making sense to you ပွဲစုသွားအောင်သူတို့ကိုလူတွေအားပေးအောင်လုပ်နေတာမဟုတ်ဘူးဖယားကိုချီးမွမ်းနေတာဖြစ်တယ်ရှောက်ဟိုဂျင်းနိုင်ကျွန်တော်တို့អော်ခိုင်းတာမဟုတ်ပါဘူးအာမင်ကျမ်းစာထဲမှာအဲ့ဒီអော်လိုက်တဲ့အတန်တွေကမာနတ်ကိုချက်ချားစေတယ်လို့ပြောနေတာဒီတိုင်းရှောက်អော်တာမဟုတ်ဘူးဘသူကိုချီးမွမ်းပြီးអော်လိုက်တာလဲဖယားကိုချီးမွမ်းပြီးអော်လိုက်တဲ့ခါမှာမာနတ်ချက်ချားတယ်အဲ့တော့ဒီမှာဖယားကဘာပြောလဲဆိုတော့အဲ့ဒီကြွေးကြော်ခြင်းအတန်ကိုလွှင့်ပါတဲ့ပြီးတော့တဘိုးမုတ်ချင်းအတန်ကိုလွှင့်မှာ music duty ရတယ်အရေးကြီးသလားတင်းဒီနေ့တင်းတို့ချီးမွမ်းလိုက်တဲ့အခါမှာတီးခတ်လိုက်တဲ့အခါမှာနှလုံးသားထဲကနေစီးထွက်လာတဲ့တန်စင်တွေအားလုံးကလေဒီနေ့ဖယားကိုကျေနပ်စေပြီးတော့မာနဲ့မြို့ရိုးတတိုင်းတို့ကကြတော့ပြိုလဲစေသွားတာဟောင်းဝစီအရန်ကောင်းနေနော်ဖယားရဲ့လှုပ်ဆောင်ချက်ကကဲကျွေးကြော်တန်လေးကိုနည်းနည်းလှုပ်ကြည့်ရအောင်မြင်မယ်နော်အဆင်ပြေလားဟေးအဲ့တန်လေးလှုပ်ကြအောင် 1 2 3 go Hey! ခဏမရသေးဘူးမရသေးဘူးအဲ့တော့ဒီလိုလုပ်ရင်ဇက်တိုက်អော်မယ်เนาะလက်သီးစုပ်ရင်ချက်ချင်းရက်တချင်းမနဲ့ပြန်ကြလို့ရှင်အတန်လေးကျင်ပေးမှာအဲ့တော့အတန်မလေးကျင်ရင်တခါတည်းစိုင်းလေးနည်းနည်းပြမယ်ပြန်လုပ်မယ် 1 2 3 go Hey! Oh my dear God
ကျမ်းစာထဲမှာလည်းပြောထားတယ်လက်ခုပ်တီးပြီးတော့ဘုရားကိုချီးမွမ်းပါတဲ့အောင်တန်ကိုလည်းလွှင့်ပြီးတော့ချီးမွမ်းပါတဲ့ကျွေးလဲကျွေးကြော်ပါဆိုရင်တခါတည်းနဲ့អော်ရာတွေសុញ្ញံသွားတဲ့យ៉ាងတွေចាဘူးတယ်မှတ်လားဟေးဆိုပြီးတော့တခါတည်းလက်ခုပ်တီးလည်းဒီဘာလုပ်နေအဲ့ဒါတခါတည်းရေးထားလို့ဒီထဲမှာအကုန်ပါလို့တပြိုင်နက်ထဲမှာဖော်ပြထားတဲ့ကျမ်းစာလုံးရှင်ဥမာဆိုစာလန်၄၀ခုတက်မှာဆိုလူများအပေါင်းတို့လက်ခုပ်တီးကြတော့ဘုရားသခင်ထံသို့အောင်တန်ကိုလွှင့်ရကျွေးကြော်ကြတော့အောင်တန်လွှင့်တာလည်းပါတယ်လက်ခုပ်တီးတာလည်းပါတယ်ကျွေးကြော်တာလည်းပါတယ်အဲ့တော့အဲ့ဟာကိုသုံးခုတပြိုင်နက်လုတ်တဲ့အခါမှာဘာဖြစ်နေမလဲလို့ထင်လဲစုညာနေမှာမနဲ့ရဲ့နားထဲမှာတော့ကြောက်စရာကောင်းပြီမယ်ဘုရားရဲ့နားထဲမှာတော့သာယာနေတယ်ဟုတ်မလဲကဲကဲကဲအားလုံးအတန်ကိုလွှင့်ပြီးတော့လက်ခုပ်တီးပြီးတော့အောင်တန်ကိုလွှင့်လေဘုရားကိုကျွေးကြော်ပါအောင်ဟေးမစိုးပါဘူးတိုးတက်လာတော်တော်ကြီးကိုတိုးတက်လာပြီဖြစ်တယ်အဲ့တော့ဒီမှာဆက်ပြီးတော့ကြည့်တဲ့အခါမှာပေါလုနဲ့တိတ်လာလေထောင်ထဲကနေပြီးတော့ချောင်းတောင်ချင်းလွတ်မြောက်ခဲ့တာဘာကြောင့်လဲချီးမွမ်းခြင်းကြောင့်မြင်မြင်အောင်ကြည့်တော့အဲ့ကျန်းစာကိုအတိအကျပြန်မဖတ်တော့ဆန်နစ်စကူတဲကသိနေလို့ဟုတ်တယ်နော်အဲ့ဒါမှမသိရင်လည်းဒုက္ခပဲနော်ဒီမှာအားလုံးလာတဲ့သူတွေအားလုံးကို worship leader လို့သတ်မှတ်ပြီးတော့သင်နေတာဖြစ်တယ်နော်ဆိုတော့ပေါလုနဲ့တိလဟာထောင်ထဲမှာချောင်းတောင်ချင်းကိုခံရတဲ့အခါမှာခြေထိတ်လဲပါမယ်လက်ထိတ်လဲပါမယ်တကယ့်ကိုခက်ခဲနေတဲ့အချိန်မှာသို့တော့သူတို့ကဘာလို့လဲဆိုချီးမွမ်းနေတဲ့ချီးမွမ်းတဲ့အခါမှာဘုရားကဘာဖြစ်စီလဲဘုရားကလွတ်မြောက်စေတယ်ဟာဒုက္ခပဲချီးမွမ်းတဲ့အခါမှာဘုရားကဝမ်းမြောက်စေတယ်မဟုတ်ဘူးလားချီးမွမ်းတဲ့အခါမှာဘုရားကသူတို့ရှိရာရက်ကိုဘာလုပ်လာတာလဲကြွလာလားအယုံဆုံးသူတို့စချီးမွမ်းတဲ့အခါကျွန်မမြင်အောင်ပါတယ်ကျန်းစာထဲမှာမပါအောင်တော့ကျွန်မမြင်အောင်ဒါကိုပြောတာနော်တချို့တွေအထားကောက်မဲ့သူတွေကရှိသေးတယ်နော်မြင်အောင်ကြည့်တာကျန်းစာထဲမှာပလိမ့်မဖတ်ဘူးကျွန်မတို့မြင်အောင်ပြီးတော့ဖတ်တယ်အဲ့တော့မြင်အောင်ကြည့်တဲ့အခါမှာမြေကြီးဟာဘုရားသခင်ကဘာဖြစ်လဲခြေတင်ရခုံဖြစ်တယ်ဆိုတော့ဖျားကဒီမှာမြေကြီးသူတို့ဒီမှာရှိနေမယ်ခြေတင်ရခုံဆိုတော့ပေါလုနဲ့တိလာတခြင်းဆိုတဲ့အခါမှာကျွန်မမြင်အောင်ကြည့်တာပါဖျားသခင်ကတော့ခြေောက်လေးလှုပ်နေတယ်ဖျားကခြေလောက်လှုပ်တဲ့အခါမှာဘာဖြစ်သွားနိုင်ကြအကြောင်းရှိလဲမြင်ငလှုပ်သွားနေတယ်တဲ့မြင်အောင်တာကိုပြောတာတခါတည်းမှာပဲမြင်ငလှုပ်နေလှုပ်ပြီးတော့ပွင့်ထွက်သွားတယ်ဆိုတဲ့ညာကဆိုလိုတဲ့ဘက်ကဖျားသခင်ကြွလာတဲ့အခါမှာဖျားကိုချီးမွမ်းလိုက်တဲ့အခါမှာဖျားသခင်ကြွလာပြီးတော့ဖျားတကိုးထင်ရှားလာကိုပြောနေခြင်းဖြစ်တယ်သဘောပေါက်လားမသိဘူးဟာလေလုယာဒါကြောင့်မို့များများချီးမွမ်းပါအားရပါရချီးမွမ်းပါမနာတဲ့ချီးမွမ်းပါကောင်းတဲ့အချိန်ပဲဖြစ်နေပါစေဆိုးတဲ့အချိန်ကောင်းတဲ့အချိန်ဆိုမကောင်းတဲ့အချိန်နေတယ်ကောင်းတဲ့အချိန်တွေပဲဖြစ်နေပါစေဆိုးတဲ့အချိန်တွေပဲဖြစ်နေပါစေဝမ်းနေရတဲ့အချိန်ပဲဖြစ်နေပါစေဝမ်းမြောက်ရတဲ့ခါတော့မှန်သားရင်ညီမစကားဝမ်းမြောက်ရတဲ့အချိန်တွေပဲဖြစ်နေပါစေဘုသူ့ကိုချီးမွမ်းပွင့်နဲ့ထိုက်တန်လဲဖခင်ကိုချီးမွမ်းပွင့်နဲ့ထိုက်တန်လဲကျွန်မပြောပြမယ်ဒီရောက်ကိုကျွန်မအတင်းတော်မှာအများမ်းပြောလို့ရှိရယ်ကောင်းကင်နိုင်ငံတော်ရောက်ရင်ပေးလို့မရတော့တဲ့ကိုယ်ခွင့်ချင်းရှိရယ်ဟာစူဇန်နာမြတ်တက်လို့ပြန်ပြီအတက်မလို့ဘူးနော်ကောင်းကင်နိုင်ငံတော်မှာဝမ်းနေချင်းရှိလားညီးတွားချင်းရှိလားမရှိဘူးဒါပေမဲ့အဲ့ညီးတွားချင်းဝမ်းနေချင်းခက်ခဲချင်းကြမ်းတမ်းချင်းစိန်ခေါ်ချင်းနေရာပမာပဲရှိရမြေကြီးပမာပဲရှိတာဒါဆိုအဲ့လိုညီးတွားခက်ခဲပင်ပန်းဒုက္ခရောက်နေတဲ့အခါမှာစိန်ခေါ်မှုတွေနဲ့အကြက်တဲနဲ့တင်နေရတဲ့အခါမှာအဲ့ဒီအချိန်ရောက်တိုင်းဘုရားကိုချီးမွမ်းလိုက်ခြင်းကကောင်းကင်နိုင်ငံတော်မှာရှာလို့မရတဲ့ချီးမွမ်းခြင်းဖြစ်တယ်ฮาเลลูยาถ้าจะมาเมจีบอมาရှိတဲ့ခါမှာအဲ့ဒီဘုရားကိုဝမ်းနေတဲ့အချိန်မှာမျက်များချီးမွမ်းပါခုနဆရာပြောသလိုအာကျွန်တော်ဆိုရင်တော့တဲ့เนาะเมจีบอมาနေတဲ့အခါမှာဝမ်းနေရတဲ့အချိန်ရှိတယ်ကျွန်မလည်းရှိတာပေါ့အဲ့လိုရှိတဲ့အချိန်မှာဘလောက်ပဲရှိရှိเนาะကျိုးတော်သူတွေအသေးကွဲတဲ့အချိန်နေရှိမှာပါဘုရားကြောင့်လာရင်အသေးကွဲနေတာဟိုဘက်မှာပါသွားပြီသူကောင်မလေးอ่ะเนาะအဲ့လိုလူတွေရှိတယ်ဆရာထန်တောင်လည်းပြောပြီးတယ်ကျွန်မရမ်းချီးရတယ်ဆရာသူအသေးကွဲတာကြီးစားတော့အများကြီးထားပြီအဲ့တခေါက်မှာတော်တော်အသေးကွဲပါတာခံစားချက်တို့မကောင်းရင်လေထွက်လာတယ်တဲ့မိုက်တယ်မိုက်တယ်နော်အဲ့တော့ဘယ်အချိန်တွေပဲဖြစ်နေဆိုဘုရားကိုချီးမွမ်းဖို့ရတဲ့ကိုယ်ွယ်ပွင့်တဲ့လိုအပ်တယ်အဲ့ဒီတခြင်းအပြင်မြန်မာတနိုင်ငံလုံးကောင်းချီးခံစားရလဲမဟုတ်ဘူးလားကောင်းသူဘလောက်နာကျင်နေပြီအသေးကွဲတခြင်းဟယ်လိုအသေးကွဲတခြင်းမဟုတ်အသေးကွဲနေပြီမြတ်ဘုရားကိုချီးမွမ်းတဲ့တခြင်းအာအဲ့လိုပြောရင်တိတ်နားလေမှာမဟုတ်အမဆိုရင်အာကျန်းစာနဲ့ပြောမှရှုရနားလေတဲ့သူရှိရလေအဲကျန်းစာသမားတွေကျန်းစာနဲ့ရှင်းပြမယ်နော်ဥမာဆိုလို့ရှိရင်ဣတိလလူမျိုးတွေကကြုံခံရတဲ့အမျိုးတွေဟုတ်တယ်မလားနှစ်ဘယ်နှစ်အောင်ကြုံခံခဲ့ရလဲ400ကြုံခံခဲ့ရတယ်အဲ့လိုကြုံခံနေတဲ့အချိန်မှာဒုက္ခရောက်တဲ့အချိန်မှာဥမာဆိုဒါဝိဒ်ဆိုလဲရန်သူလိုက်တတ်တဲ့အချိန်မှာထွက်ပြေးရတဲ့အချိန်မှာသူတို့တွေပင်ပန်းစင်းရဲ့ဒုက္ခခံရတဲ့အခါမှာသူတို့တွေကဘာလုပ်လို့ရှိရလဲသချင်းဆိုလို့ရှိရရန်သူလိုက်တတ်တာသချင်းဆက်တယ်တော့နော်ဘာတရှိပန်းနဲ့မှားရွေးတဲ့အခါမှာလည်းသချင်းဆက်တယ်တော့
အသက်ကွေးတဲ့အရှင်မဟုတ်တော့ဘူးနော်နားလည်လားမသိဘူးအချိန်နေတိုင်းမှာဘုရားကိုတည်ဆိုးနေတာဒါကြောင့်မလို့ဣသေလလူမျိုးတွေဂျူးလူမျိုးတွေဆက်တဲ့သခြင်းကအကုန်လုံးမိုင်းနာသခြင်းလေးတယ်မိုင်းနာသခြင်းဆိုတဲ့အဓိပ္ပာယ်ကလေအာသူကအဲ့ music နဲ့ပတ်သက်ပြီးတော့ဆရာရှင်းပြပါလိမ့်မယ်နော်အဲ့တော့ကျမလုံးဝတောင်းဝန်မယူဘူးအဲ့ကိစ္စနဲ့ပတ်သက်ပြီးတော့စလာနော်အဲ့တော့ဆိုလို့တဲ့ဘောကဒီမှာဘာကိုဆိုလို့ဆိုတော့အဲ့ minor ဆိုတဲ့အတန်ကတကယ့်မပြည့်စုံတဲ့အတန်ဝမ်းနေတဲ့အခါမှာညီးတွားတဲ့အခါမှာထွက်လာတဲ့ညီးတန်လေးတွေဖြစ်တယ်ဆိုအဲ့လိုညီးတွားနေရပေမဲ့လေသူတို့ကညီးတွားခြင်းတွေကဘုရားကိုချီးမွမ်းလိုက်တာညီးတွားခြင်းတွေကသချင်းဆိုတဲ့အခါမှာသူတို့သချင်းတွေတော်တော်များများက minor သချင်းတွေကြီးပဲဒါပေမဲ့ဘုရားကဘာပြောလဲဆိုတော့ဝမ်းနေပြီးတော့ညီးတွားသူတွေဟေရှားထဲမှာလေပြီးတော့နောက်ဆုံးတော့မှအသားမဖွာသေးရတဲ့အမြုံမှာတဲ့သူများကဲ့ရဲ့ခြင်းကိုခံနေရတဲ့သူတွေတဲ့ငါ့ကိုချီးမွမ်းလိုက်ဆံပါတဲ့သားမဖွာရပေမဲ့သားဖွာတဲ့အမျိုးသမီးတွေများတဲ့သားကိုဖွာစီမယ်တဲ့ဆိုလဲတဲ့ဘောကတင်းအသက်တာထဲမှာဘလောက်ပဲဒုက္ခရောက်နေပါစေသူတစ်ပါးနဲ့ရှင်လိုက်လို့ရှင်နောက်ကျကြရဲ့ခက်နေပါစေကိစ္စမရှိဘူးအဲ့ဒီဝမ်းနေခြင်းနာကျင်ခြင်းတွေကဘုရားကိုချီးမွမ်းမယ်ဆိုတင်းအရှိရောက်တဲ့သူတဲ့နဆအရှိကိုပို့ရောက်စေလို့ဘုရားပြောနေတယ်အာမင် Come onအခုဒီထဲမှာရှိရသူဘာပြဿနာရှိလဲဆိုတော့ကျမမသိဘူးချင်းတည်တယ်ငွေကြေးပြဿနာတွေရှိကြမယ်အနေနဲ့များဟုတ်တယ်နော်မိသားစုထဲမှာမိသားစုကရောက်ကစားဖြစ်တဲ့အရာတွေရှိမယ်အသင်းတော်မှာနားလည်မှုလွဲတဲ့အရာတွေရှိမယ်ကိုယ်အသက်တာထဲမှာအဲတကယ့်ကိုစိန်ခေါ်မှုတွေနဲ့ပညာရေးပိုင်းဆိုင်ရာလာစိန်ခေါ်မှုတွေကြုံရတဲ့အရာတွေရှိမယ်ဘလို့ပဲကြုံရကြုံရချီးမွမ်းတက်ဖို့ရန်အတွက်သင်ယူပါကိုယ်ကွယ်တက်ဖို့ရန်အတွက်သင်ယူလိုက်စမ်းပါသူများပြောတဲ့ကောင်းကြီးမင်္ဂလာသူများရဲ့တသက်ခံချက်ကိုကြားရတာမဟုတ်ဘဲနဲ့ကိုယ်ကိုယ်တိုင်ရတဲ့ကောင်းကြီးမင်္ဂလာနဲ့တသက်ခံချက်တွေဖြစ်လာလိမ့်မယ်သူများပြောတဲ့ချီးမွမ်းခြင်းကိုးကွယ်ခြင်းတကိုးမဟုတ်တော့ဘဲနဲ့ကိုယ်တိုင်ခံစားတဲ့ချီးမွမ်းခြင်းကိုးကွယ်ခြင်းတကိုးသက်သေကိုရမှာဖြစ်တယ်။ဒီနေ့မိသားစုများဒီနေ့အဲ့ချီးမွမ်းခြင်းကိုးကွယ်ခြင်းကတိုင်းနိုင်ငံတွေကိုပြောင်းလဲစေရနော်။ချီးမွမ်းခြင်းကိုးကွယ်ခြင်းအချင်းကလေဟိုတကယ်အသက်တာထဲမှာရှိရချုံနှောင်ခြင်းတွေကိုလွတ်မြောက်စေရနတ်ဆိုးဝိညာဉ်ဆိုးတွေကိုထွက်လို့တော့ထွက်ပြေးစေတယ်ဆိုရင်ချီးမွမ်းရတာတန်တယ်။ကိုးကွယ်ရတာတန်တယ်။နောက်ဆုံးကြတာအဲ့ဘုရားကြောင့်တို့တပဲလုတ်ပေးသွားတာမဟုတ်ဘူးလား။တချို့တွေကဘလို့ထင်ကြတယ်လဲ။ငါတို့ကဖျားကိုချီးမွမ်းခြင်းပဲပေးရတယ်။ချီးမွမ်းခြင်းပဲပေးရတယ်။ကိုယ်ကွယ်ခြင်း။ तू တော်တော်လေးကိုအဲ့တော်တော်မြောက်တာကြိုက်တယ်လို့ထင်နေသူကလည်းရှိပြန်တယ်။ No ။ပုံမလင်းလင်းပြောတာ။အဲ့လိုမျိုးလုံးဝကက်ကက်တက်တွေးတက်တဲ့သူတွေရှိလို့ပြောတာပါ။မိကုံးပေါင်းစုံမေးခံရဘူးလို့။နောက်ဆုံးသောနေ့မှာနောက်ဆုံးသောနေ့ဆိုဟိုနောက်ဆုံးသောနေ့ကိုပြောတာမဟုတ်တော့ဒီတင်နဲ့နောက်ဆုံးနေ့မှာမိကုံးမေးဖို့လဲကျမတို့လမ်းဖွင့်ပေးဦးမှာဖြစ်တယ်။အာမင်အသင်းတော်မှာရှေ့ပြဿနာတွေအများကြီးရှိပါလိမ့်မယ်။ဒီကျမဒီမှာပြောပြခြင်းနဲ့ဘုရားကိုချီးမွမ်းကိုးကွယ်လိုက်ပါတင်းရက်တတားထဲမှာလွတ်မြောက်ခြင်းကိုခံစားရမှာဖြစ်တယ်အာမင်ကဲဒီတစ်ခုလေးကိုပြောပြီးတော့ကျမအဆုံးသတ်ခြင်းနဲ့ဗိုက်စာနေပြီဆိုတော့သိတယ်အောက်ကနေပြီးတော့ပြုံးရှင်နဲ့မျက်နာလို့လို့ဒေါကန်နဲ့မျက်နာလို့လို့နော်မချီချီပြုံးလေးနဲ့ကဲအဲ့တော့ဘုရားကိုချီးမွမ်းတဲ့အခါမှာတချို့သောသူတွေကဗာပြောလဲဆိုတော့ဟောဟုတ်ပြီဘုရားကိုချီးမွမ်းတဲ့အခါမှာသချင်းဆိုတာပဲလားသချင်းဆိုတာနေမကအကုန်ပါတယ်လိုက်ပြောပါအောင်အကုန်ဆိုတော့အကုန်ပါတယ်လို့ပြောတဲ့အခါမှာဒီခန္ဓာကိုယ်တစ်ခုလုံးပါတာယောဟန်ခန်းကြီး၄အငယ်20ကနေပြီးတော့24ထိဖတ်တယ်ဆိုရင်ဖျားကိုကိုးကွယ်တဲ့အခါမှာကိုးကွယ်တော်သူရှိတဲ့မြတ်ဟာဘယ်လိုကိုးကွယ်ရလဲနာဝိညာဉ်နဲ့၎င်းသစ္စာနဲ့အဲ့တော့နာဝိညာဉ်နဲ့လို့ကဲလို့ခန္ဓာကိုယ်မှာဘယ်နှပိုင်းရှိလဲဘိုင်ဘိုင်ဘိုင်လဲအပေါ်ရဲ့မဟုတ်ဘူးအပေါ်ရဲ့အလဲအောက်တဲ့ဆက်အော်တဲ့သူကရှိတယ်ခန္ဓာရဲ့ဝိညာဉ်ရဲ့ကဲဒါဆိုလို့ရှိရင်အခုဘုရားခင်တောင်းနေရကခန္ဓာနဲ့စိတ်ကိုအရင်တောင်းတာလားဘာကိုအရင်တောင်းတာလဲဝိညာဉ်ကိုတောင်းတာအဲ့တော့ဝိညာဉ်နဲ့ကိုးဝယ်ရမယ်လို့ပြောတဲ့အခါမှာတချို့သောသူတွေကဗဇက်ပိတ်တာအဲ့ဒီကျန်းစာလေးတစ်ခုကိုထောက်ပြီးတော့သူကဘုရားကလေဝိညာဉ်နဲ့ကိုးဝယ်ခိုင်းတာစိတ်နှလုံးထဲကနေဘုရားကိုကိုးဝယ်ရင်ရပြီဗဇက်ကမထွက်လဲရတယ်လို့နော်ယောဟန်ခန်းကြီး၄ငယ်24မှာလို့ပြောထားတယ်ဆိုကျန်တဲ့ပုံကိုရရှိပြန်တယ်တို့တော့ခုနဖတ်ခဲ့တဲ့ကျမ်းစာတွေအရဆိုရင်ဒီနေ့ဘုရားခင်ဆိုလိုချင်တာအဲ့ဒီတဲ့ဘက်ကိုဆိုလိုချင်တာမဟုတ်ဘူးမှန်တယ်ဘုရားခင်ဟာငါတို့စီကနေပြီးတော့နာဝိညာဉ်နဲ့ချိတ်ဆက်ပြီးတော့ကိုးကွယ်ခြင်းကိုလိုချင်တယ်ဆိုတဲ့အရာကတက္ကောအခန်းကြီး6အခန်းငယ်19မှာဗာပြောထားလဲဆိုတော့သခင်ဘုရားနိုင်မှီဝဲတော်သူသည်ထိုသခင်နဲ့တစိတ်တဝိညာဉ်နဲ့ဖြစ်တယ်လို့ရေးထားတယ်အဓိကအဲ့နံဝိညာဉ်နဲ့ဖျားကိုကိုးကွယ်ခြင်းဆိုတာယေရှုခရစ်တော်ဖျားသူကိုမိမိရဲ့ကယ်တင်ပါရှင်နဲ့အရှင်သခင်ပြေယုံကြည်လက်ခံခြင်းရှိမှစစ်မှန်တဲ့ကိုးကွယ်ခြင်းဆိုတာရှိတာနားလည်လားမသိဘူးကဲဒုတိယဆင့်သစ္စာတိတိမမလေးတွေအများကြီးမရှင်းပြတော့ဒိုချုံရှင်းပြမယ်ကဲသစ္စာသစ္စာလို့ပြောတဲ့အခါမှာအင်္ဂလိပ်ကျမ်းစာကိုမလန့်ခင်ဆရာကြီးယုဒသင်ပြောတဲ့သစ္စာကိုရှင်းမယ်သစ္စာဆိုတဲ့အဓိပ္ပာယ်ကဘာကိုပြောတာလဲမဖောက်ပြန်မှုဂတိမပြောင်းမလဲတည်ရှိတယ်ကဲဥပမာတစ်ခုပြောပြမယ်နော်ဆိုပါစို့ဒီမှာရှိတယ်နော်မင်းသားနော်အရန်ချော်တယ်သူ့ရဲ့ဘောပံကအရန်လာဘောပံကနာငါဟုတ်ပြီနော်သ
ူဘောပဲငါရမ်းလာတာအဲ့သူ့ရဲ့ဘောပဲတငယ်ချင်းချင်းချင်းဖြစ်တယ်နော်သူ့အပေါ်မှာကျမကတစ္ဆာဖောက်ချင်တဲ့အခါမှာတစ္ဆာဖောက်တယ်ဆိုတာကိုနားလည်အောင်ပြောပြတာပါသူ့စီကဘောပံကိုကျမကလက်နဲ့မခိုးခင်ဗာနဲ့ခိုးပြီးပြီလေဟဲ့အဲ့ဒါအကုန်သိရနော်စိတ်နဲ့ခိုးတယ်ဟုတ်ပြီပြီးတော့မှဘာကလိုက်လာလဲခန္ဓာကလိုက်လာတဘောပေါက်တယ်နော်ဆိုပါစို့လင်မယားမြောက်မှာအမျိုးသမီးကအမျိုးသားအပေါ်မှာတစ္ဆာဖောက်တာအမျိုးသားကအမျိုးသမီးအပေါ်မှာတစ္ဆာဖောက်တယ်ဆိုရင်မဖောက်ခင်သူတို့ကစိတ်ထဲကနေဘာလုပ်ပြီးပြီလဲဖောက်ပြီးသွားပြီတစ္ဆာဆိုတဲ့ဘောတရားကိုနားလေနော်ဖောက်ပြီးတော့မှပဲခန္ဓာကဘာဖြစ်သွားလဲလိုက်သွားတာဒီလိုပဲငါတို့ရဲ့အတ္တထဲမှာဘုရားခင်ကတစ္ဆာနဲ့ကိုးကွယ်ပါလို့ပြောတဲ့အခါမှာအခုနောက်ဝိညာဉ်တစ်ခုလည်းတောင်းတာမဟုတ်ဒီစိတ်လည်းပါဒီခန္ဓာလည်းပါနားလည်လားမသိတချို့သောသူတွေကတပိုင်းလေးပဲကွက်မြင်တာအခုဒီမှာဆရာကြီးယုဒသန်ပြောတဲ့အတိုင်းဆိုလို့ရှိရင်ဘာပါနေရလဲခန္ဓာစိတ်ဝိညာဉ်အင်္ဂလိပ်လို့ဆိုရင် तू ကအဲ့ဒီတစ္ဆာကိုဘယ်လိုဘာသာပြန်ထားလဲဆိုတော့ the truth လိုက်ပြောပါဦးမြန်မာလိုဆိုရင်တော့တိုက်ရိုက်ဘာသာပြန်မယ်ဆိုရင်တမာတရားလို့ပြောချင်တာဆိုတော့ဘုရားသခင်ရဲ့တမာတရားအပေါ်မှာအခြေခံပြီးတော့ကိုးကွယ်ပါဆိုတဲ့အခါမှာဒီနေ့ကျမတို့တယောက်ချင်းဆိုင်ရဲ့အသက်တာနဲ့ဘုရားကိုကိုးကွယ်လိုက်ပါလို့ပြောတာတချင်းတစ်ခုတည်းမဟုတ်တော့အောင်တဲ့နေလွင့်ချင်းတစ်ခုတည်းမဟုတ်တော့ငါတို့စကားပြောတဲ့အရာနဲ့ဘုရားကိုကိုးကွယ်လို့ရတယ်ငါတို့ရဲ့အခုလှုပ်ဆောင်နေတဲ့တပည့်စီလဲချင်းအသင်းတော်မှာလာပြီးတော့ဘုရားကိုချစ်တဲ့နှလုံးသားတပည့်စီလဲအဲ့ဒါကိုးကွယ်တာငါတို့ချစ်တဲ့နှလုံးသားနဲ့လူတယောက်ကိုဆုတောင်းပေးလိုက်တယ်အဲ့ဒါဘုရားကိုကိုးကွယ်နေတာချစ်တဲ့နှလုံးသားနဲ့မြန်မာနိုင်ငံအတွက်အသင်ဒူးထောင်ဆုတောင်းပေးတယ်အဲ့ဒါကဘာလို့နေရလဲဘုရားကိုကိုးကွယ်နေတာကိုးကွယ်ခြင်းဆိုတာအရာခတ်သိမ်းဖြစ်တယ်ကိုးကွယ်ခြင်းဆိုတာတခြင်းဆိုခြင်းတစ်ခုပဲလားကိုးကွယ်ခြင်းဆိုတာသင်ဂီတာတီးခြင်းတစ်ခုလည်းပဲလားကိုးကွယ်ခြင်းဆိုတာဘာလဲဟေးကိုးကွယ်ခြင်းဆိုတာဘာလဲဟေးအရာခတ်သိမ်းဖြစ်တယ်ဒါကြောင့်မို့ယောမအခန်းကြီး7နဲ့ငယ်1ကနေနှစ်မှာဗာပြောထားလဲဆိုလို့ရှိရင်မင်းတို့ငါ့ကိုကိုးကွယ်တဲ့အခါမှာအသက်ရှင်တဲ့ရစ်ကိုပေးပါတဲ့။အသက်ရှင်တဲ့ရစ်ငါနှစ်သက်ဖွယ်ကောင်းတဲ့ရစ်ကိုပေးပါတဲ့။အခုနောက်ပြောသလိုဂျိုဂျိုးနှစ်ရွက်ပဲ့ဖြစ်နေတဲ့အသက်တာမျိုးကိုဘုရားခင်အမြဲလလပေးနေတာကိုဘုရားခင်တော်တော်လေးကိုစိတ်မကောင်းဖြစ်မိပါပဲ။ကဲစဉ်းစားကြည့်အောင်။ကားတိုင်းရှိတယ်။မြင်အောင်ကြည့်နော်။မလဲနေဘူးနော်။ဟုတ်ပြီ။ကားတိုင်းရှိတယ်။ကားတိုင်းစီကိုလည်းကျွန်တော်ဘာပဲမြင်နေလာချာ။အပြစ်ပဲလာလာချရမဟုတ်ဘူးလားကားတိုင်းစီကိုလာလို့ရှင်မကောင်းတဲ့ရာပဲလာလာချရမဟုတ်ဘူးလားကားတိုင်းစီကိုလာလို့ရှင်ငါတို့ရဲ့အာနေခြင်းပဲလာလာချရမဟုတ်ဘူးလားကဲဒီနေ့ကားတိုင်းစီကိုလာတဲ့အခါမှာငါတို့ရဲ့ကောင်းမြတ်ခြင်းတွေဘုရားသခင်ကိုချစ်ခြင်းမြတ်တာတွေဘုရားခင်နှစ်သက်ဖွယ်ကောင်းတဲ့ရစ်တွေကိုလာချရအာမင်နားလည်လားမသိအခုဘုရားခင်ကငါတို့ကိုးကွယ်တဲ့အခါမှာဘုရားသခင်ထံစီကိုသွားပြီးကိုရောကျွန်တော်ရှိတယ်မကောင်းတဲ့ရာကိုရောယူကောင်းတဲ့ရာကျွန်တော်ယူဒီလောက်ပဲပြင်ချင်နေပြီးပြန်သွားအခုဘုရားခင်ကဘာတောင်းနေရလဲတန့်ရှင်းတဲ့ရစ်ကိုတောင်းတာဘာကိုတောင်းတာလဲမိမိရဲ့ကိုယ်ခန္ဓာတန့်ရှင်းခြင်းဆိုရရစ်ကိုဘုရားတောင်းတာပြန်ဖတ်အရင်ဒီခန္ဓာကိုဟာဘုရားသခင်ရဲ့ဗိမ္မာန်တော်ဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီခန္ဓာကိုတန့်ရှင်းခြင်းနဲ့ဘုရားကိုပေးပြီးတော့ကိုယ်ကိုယ်ရဲ့အရာကိုဘုရားသခင်လိုချင်တယ်ကားတိုင်းစီကိုသွားပြီးတော့ဘုရားသခင်စီကိုသွားပြီးတော့အမြဲတမ်းမကောင်းတဲ့အရာတွေကိုမချထားပါနဲ့ကောင်းတဲ့အရာဆိုပြောတဲ့အခါမှာဘုရားသခင်နှစ်သက်တဲ့အကျင့်ဘုရားသခင်နှစ်သက်တဲ့လက္ခဏာကိုပေးရတချို့တွေကဘုရားသခင်ရဲ့ချစ်ခြင်းမြတ်တာကိုဘုရားသခင်ရဲ့ကျေးဇူးကရုဏာတော်ကိုအာမထီမဲ့မင်ပြုတ်တက်တဲ့သူတချို့ရှိတယ်။ဘုရားငါ့ကိုချစ်တာပဲ။ဘုရားငါ့ကိုခွင့်လွှတ်တာပဲ။ဘုရားငါ့ကိုအမြဲတမ်းစိတ်ရှည်နေတာပဲဆိုပြီးတော့အဲ့ဒီအပေါ်မှာကျမတို့ကအခွင့်ကောင်းယူဖို့နဲ့ဘုရားသခင်အလိုတော်မရှိဘူး။ဒါကြောင့်မလို့တက်ကောထဲမှာဗာပြောထားလဲဆိုရင်ဒီဟာလေးကျမတစ်ချက်လေးဖတ်ပြမယ်။ကျမအရင်နှစ်သက်တဲ့ကြံ့ချက်လေးဖြစ်တယ်။ကောရိန္သုဩဝါဒစာပထမစာဆောင်ထဲမှာအခန်းကြီး6အခန်းငယ်7ငါဒီအပြစ်မသင့်ပဲလေခတ်သိမ်းသောအမှုရာကိုပြုနိုင်သည်မှန်စေတော့တတိယအပြင်ငါတို့ဟာတဲ့ဖခင်သခင်ရဲ့ခွင့်လွှတ်ခြင်းယေရှုခရစ်တော်အပြင်ဖခင်သခင်ရဲ့ခွင့်လွှတ်ခြင်းကိုခံရပြီးတော့ဘာပဲလုပ်လို့အပြစ်မသင့်ပဲဖြစ်နေရင်တောင်မှတဲ့ခတ်သိမ်းသောအမှုရာကိုပြုသင့်သည်မဟုတ်ဝေါအပြစ်မသင့်ပဲလေခတ်သိမ်းသောအမှုရာကိုပြုနိုင်သည်မှန်စေတော့နောက်တစ်ခေါက်ထပ်ပြောပြန်တယ်အဘယ်အရာ၌မြတ်ငါသည်ကြုံမခံရန်သူကြုံဘွားเนาะရန်သူရဲ့လက်ထဲကကြုံဘွားတွေကငါတို့ကိုဖျားယွင်းနှုတ်ထားပြီးပြီဆိုမှတော့ဘာဖြစ်လို့အဲ့ဒီညစ်ပတ်တဲ့အတ္တတာဖျားယွင်းမုန်းတဲ့အတ္တတာဖျားရဲ့အရှိမဖျားဝမ်းနေစီတဲ့အတ္တတာကိုငါတို့ပြန်ကျင့်မလဲနေ့ယုံကြည်ခြင်းဆိုတာကအကျင့်နဲ့တတ်သေးပြရလို့ဖျားရှင်ပြောတယ်เนาะအကျင့်မပါတဲ့ယုံကြည်ခြင်းဟာအသေးတဲ့ခဏလေး pause လုပ်ထားမနော်ဒီမှာကားတိုင်းရှိရမလားအားလုံးမြင်လား
နည်းနည်းလေး danger ကိုနည်းနည်းပြောချင်တယ်ဒါပေမဲ့အဲ့လိုပြောမှပဲဖြစ်မှာဒီမှာသင်ယုံကြည်ခြင်းဘုရားကိုယုံကြည်ခြင်းမရှိခင်တော့အသက်တာကားတိုင်းရဲ့တစ်ဖက်မှာသင်ယေရှုခရစ်တော်ရဲ့နော်ကယ်တင်ခြင်းကိုရနိုင်ဖို့ရန်အတွက်တခြားကြည့်ပါယေရှုခရစ်တော်နဲ့သင်တဲ့ဝိညာဉ်ချင်းချိတ်ဆက်လို့ရနိုင်ဖို့ရန်အတွက်ယေရှုခရစ်တော်ကိုစစ်မှန်တဲ့ကိုးကွယ်ခြင်းပေးနိုင်တဲ့သူတယောက်ဖြစ်ဖို့ရန်အတွက်ယေရှုထံကိုသင်သွားလို့ရဖို့ရန်အတွက်ကယ်တင်ခြင်းရဖို့ရန်အတွက်ဖြောင့်မတ်ခြင်းရဖို့ရန်အတွက်သင်ကြိုးစားလို့မရအောင်သင်အကျင့်နဲ့ကြိုးစားလို့မရအောင်ကယ်တင်ခြင်းရဖို့ရန်အတွက်သို့တော်ယေရှုခရစ်တော်ရဲ့ကယ်တင်ခြင်းကိုခံရပြီယေရှုခရစ်တော်ရဲ့နော်အပြစ်ဆေးကြိုးခြင်းကိုခံရပြီဆိုရင်ဒီနေ့ဘုရားကဗာပြောထားလဲဆိုတော့သူပြုတဲ့အတိုင်းကိုပြုစေချင်တာယေရှုခရစ်တော်အသက်ရှင်စေခြင်းတဲ့အတိုင်းကိုကျမတို့ကိုရှင်စေခြင်းတာဖြစ်တယ်။တမန်တရားအတိုင်းအခုနာ the truth သစ္စာအတိုင်းကျမတို့ကအသက်ရှင်ရမှာဖြစ်တယ်။အဲ့ဒီအရာကဘုရားရဲ့အရှိမစစ်မှန်တဲ့ကိုးကွယ်ခြင်းဆိုတာဖြစ်လာတယ်။နားလည်လားမသိဘူး။အဲ့တော့ကိုးကွယ်ခြင်းဆိုတာကတခြင်းဆိုခြင်းတစ်ခုလေလား။ကိုးကွယ်ခြင်းဆိုတာသင်ရဲ့အသက်ရှင်တဲ့များအရာခတ်သိမ်းထဲမှာပါဝင်နေတယ်။ဒါဆိုငါတို့ဒီနေ့ကိုးကွယ်ခြင်းဆိုတဲ့အရာကိုအလေးထားမယ်ဆိုရင်ငါတို့အာစကားပြောတာပဲဖြစ်ဖြစ်အိတ်တာပဲဖြစ်ဖြစ်အိတ်တာတော့မှပေါက်တော့ကြရနေရမှာ။မေးတော့တောက်တာတော့မပေါက်တော့ကြရတယ်မတောက်တော့ဘူးအရက်ဝေးဘင်းလုံးဝပဲဟုတ်တယ်မလားဆေးလေးတတ်တာအဲ့လိုတွေဖြစ်လာမှလေအာမင်ဒါဆိုငါတို့တတ်တာကိုပြန်လဲပြီးတော့စဉ်းစားဆင်ခြင်အောင်ငါဒီနေ့ငါရဲ့အတ္တတာနဲ့ဘုရားသခင်ကိုတကယ်ကိုးကွယ်နေလားစစ်မှန်တဲ့ကိုးကွယ်ခြင်းဆိုတဲ့အရာကစင်ပေါ်မှာလာပြီးတော့မိုက်ကင်တာကိုစစ်မှန်တဲ့ကိုးကွယ်ခြင်းလို့မပြောရအောင်သင်အိတ်ခမ်းထဲမှာဘာလုပ်နေသလဲအဲ့လောက်ဆောင်နေတဲ့အရာကလည်းကိုးကွယ်ခြင်းနဲ့မှအကျုံးဝင်နေဆိုတာမမေ့ပါနဲ့။စင်ပေါ်မှာထက်စင်အောက်မှာတင်လုံနေတဲ့ရောင်ဘုရားစိတ်ဝင်စားတယ်။လူရှေ့မှာထက်လူနောက်မှာတင်ဘုရားနဲ့ချိတ်ဆက်မှုရှိသလားမရှိသလားပဲဘုရားစိတ်ဝင်စားတာဖြစ်တယ်။အာမင်။ခဏလောက်အားလုံးရှိရနေကနေမတည့်ရကြရအောင်။နိုင်မဲ့ချီးစုတော်ဒီမေရကယူနာတော်လုံခြုံစွာကွယ်ကဆောင်ထိန်ခဲ့လက်တော်